ကုန်၏ခြေဆူရှင်များဖြစ်ကြတော်ဘုရားတိဟုသောအမျက်ဆုံးယရဏတရားတိဟုသောအမျက်ဆုံးယရဏတံဃာတိဟုသောအမျက်ဆုံးယရဏအေအမျက်ဆုံးသောယရဏ၃ပါးတို့အားယိုသိမြတ်လူလက်ဆောင်မိုး၍ရှ िख ောပူဇော်ဖူးမြော်မံလေယော ကြရောကြာရသောပူဇဝန္တပဏာမကုသုကံစေတနာတတ္တာပညာဝီရိယတို့ကြောင့်ယနေ့ယခုရဲ့မှာဆာ၍အန္တရခတ်သိိခတ်သိိចောင်းကြခတ်သိိယောဂခတ်သိိပြဘာဒခတ်သိိတို့မှကင်းစင်၍မိမိတို့၏သီလသမာဓိပညာ တိခါ၃၉ကိုကောင်းစွာပြည့်ကျင့်နိုင်ကြပြီလေအလိုရှိရာတောင့်တအပ်သောမအိုရမနာရမသေရမမွေးရမကွယ်ရဖြစ်တဲ့နိဗ္ဗာန်သို့မရောက်ရောက်အောင်မရရအောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်နှယ်နိုင်ကြသည်ဖြစ်စေ ယမဟံဝဒာမိတံဝတိထာအာမနိကေတိယံနမောတတဗဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓသာ

Tu diambil damam daranam kesambi Tu diambil damgam daranam kesambi Tu diambil damam daranam kesambi Tu diambil damgam daranam kesambi Tadi တတိယံဤဓမ္မံတရဏံគិសាមိတတိယံဤတੰကံတရဏံគិសាមိတတိယံဤဗုဒ္ဓံတရဏံគិសាមိတတိယံဤဓမ္မံတရဏံគិសាមိတတိယံဤតੰកံတရဏံគិសាមိဤတရဏគម ਨ ံ ಪರಿ បោនံ ဝန္တိပါတာဝေရမတိသိက္ခာပတံသမာဓိယာမိဝန္တိပါတာဝေရမတိသိက္ခာပတံသမာဓိယာမိအဒိန္နာဒါနဝေရမတိသိက္ခာပတံသမာဓိယာမိ အမြမစရိယဝေရမတိသိက္ခာပဒံသမာဓိယာမိကမစရိယဝေရမတိသိက္ခာပဒံသမာဓိယာမိမုသာဝါဒံဝေရမတိသိက္ခာပဒံသမာဓိယာမိကုသာဝါဒံဝေရမတိသိက္ခာပဒံသမာဓိယာမိဒုရမေရယမေဇ္ဇပမါတ္ထာဏံဝေရမတိသိက္ခာပဒံသမာဓိယာမိ ဝိကาลဘောဇနာဝေရမတိသိက္ခာပတံသမာဓိယာမိသီလဘောဇနာဝေရမတိသိက္ခာပတံသမာဓိယာမိနိစ္စိတ္တဂိတဝါဒိတဝိတုကဒတနာမလာကန္တဝိလေပနာ ဒရဏဒရဏမန္တနာမန္တနာဝိပုဒနာဌာနာဝိရမဏိသိက္ခာပတံသမာဓိယာမိဝိပုဒနာဌာနာဝိရမိသိက္ခာပတံသမာဓိယာမိဥ္ဇာတယနာမဟာတယနာဝိရမဏိသိက္ခာပတံသမာဓိယာမိဥ္ဇာတယနာမဟာတယနာဝိရမိသိက္ခာပတံသမာဓိယာမိဇီဝိတံ သဇ္ဇမနောပိသဇ္ဇမနောပိသိခပဒံအဟံသိခပဒံနသဇ္ဇမိနသဇ္ဇမိဣဒံမေပုန်ညံသိဒံမေပုန်ညံအသဝေခယံအသဝေခယံဝဟံဟောတုဝဟံဟောတုဣမံပုန်ညဘာကံဣမံပုန်ညဘာကံသဗ္ဗသတ္တံတံသဗ္ဗသတ္တံ ဒီမာေမာဒီ තර ณีနသဟအထင်္ဂသမ္မနာကတံဥပိုတ္ထဘရမတ္ထသီလံသရုကံကတဝါဓမ္မံအပ္ပပါဒီနသံပါတိဌ ဘရားကြီးမြတ်ကြီးတိုက်ပြီးပေါ်ကြတော်မူပါယရားကြီးတို့ယောတိစွာမြောက်ကားပါသည်ဆရာတော်ရဲ့ရှင်သူရာကြီးဘာဘာဘာကဲသာမဏေနံပါတ်2 3မနေ့အတိုင်းသေနို့ပရိစ္ဆာသမုပ္ပါတရားအရာသားများကိုညီညာဖြ Ạ ဖြတ်ရွတ်ဆိုပူဇော်ကြရအောင် มูลณဖြာသစ္สานခု၄ခုအလောအင်္ဂါ၃၁ပါးတရားခုမြာနေ၃ပါးအစနယมูลဝတ်၃နေ့ကာလ၃ဖြာခြင်းာ20 ဣရှိသွေโกລະເວຈ္ຈມະທີ່ຊີອະ தி သံသရာမလွຈောင်းဒီပေါပြံခံသာမတ္တာပြုပြီທີ່ဝิญญ์ငါອິນຂັນດະມະມຽສິນະນາຊາ

အပြည့်ဧသည်၆ယောက်လောဘစိတ်ဒေါသစိတ်ໂຫဟစိတ်အာလောဘစိတ်အာဒေါသစိတ်တွေးတော်စိတ်အတွင်ဧသည်၆ယောက်လေကိုထုတ်တော်စိတ်လေကိုတွင်တော်စိတ်အိမ့်တဲ့နေရာစိတ်ဓာနုပဒနာ အစုကတရား73ပါဥပေက္ခဝေဒနာမြေလုံးပါပေါ်သည်ဥပေက္ခဝေဒနာနာမပါပေါ်သည်ဥပေက္ခဝေဒနာနှခေါင်းပါပေါ်သည်ဥပေက္ခဝေဒနာရှားပါပေါ်သည်ဒုက္ခဝေဒနာကိုယ်ပါပေါ်သည် ဒုက္ခဝေဒနာကုမာပေါ်သည်သည်။ဖြင့်ဤ6ယောက်တောမနတ်ဝေဒနာမေနှောမာပေါ်သည်ဒောမနတ်ဝေဒနာမေနှောမာပေါ်သည်ဥပိ္ခာဝေဒနာမေနှောမာပေါ်သည်အတွင်ဤ3ယောက်ဝေဒနာဥပဒနာ အရှိုကတရား၉ပါးသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါယာမသမ္မာသတိသမ္မာသမာတိသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝလောကုတ္တရာမဂ်ကြီး၈ပါးနိဗ္ဗာန်ရောက်ကြောင်းတရား အဝိဇ္ဇာညေတနာအရင်ကံဥပါဒံကံကြောင့်ယုတ်နံပေါ स स ်အပင်မျို့မြို့မအပင်အမြင်မပြဆက်စသီဟံကံကြောင့်နှယုတ်နှယုတ်ကြောင့်ကံအဖန်ပံဖြစ်ပြန်ဒီအလျော မြမာတရားစသည်များကထင်ရှားပြုတ်ပြေစည်ရင်ဖန်စေအကြောင်းရင်းကြောင့်လူနတ်မြစွာတတဝါတို့ဖြစ်လာရမှုမဟုတ်ဟုဉဏ်ဖြင့်ရှု၍မြောဖြစ်ပြသည်တမ္မသင်္ခါရ ဒုက္ခသစ္စာမှဖြစ်ပြမှုတွင်ငါးကောင်ထင်ခင်မင်တမှုရမှយုံណအလုံးဖြစ်ပြသောចូលဆုံးနိဗ္ဗာန်မှចូលဆုံးမှုတွင်ဉဏ်သက်ဝင်သိမြင်မဟုမှយုံကြည်ចាំစာိပ်ဖြောင်းစွာဖြင့်လွန်စွာအားထုတ် နန္နေယုတ်ကိုဖြစ်ချုပ်ဉာဏ်မြင်ဤငါအင်မံပင်မရချံမစွကာမဆေယာမရှိဝိရိယရောအင်ပြောကလွန်စွာယူမဤငါဘာတရားမဖွေးလေတည်းသူတော်စိက မြတရားနာလေော်စွာအကျင့်မေဖို့တွင်ရင့်ဤကံသာငါသည်မုတ်ချတေယျမိအချိန်ပိုင်သာလူတို့သည်ငါသည်မုတ်ချတေယျမိအချိန်ပိုင်သာလူတို့သည်ငါသည်မုတ်ချတေယျမိ အချင်းပိသာလိုရောသည်ဖြေပြကဒုက္ခသစ္စာတိဒါကမေကသစ္စာဒေဒါကတမုရိယသစ္စာနောင်ခန္ဓာမလာကနိယောဒသစ္စာ တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးမိမိတို့ခန္ဓာကိုယ်အရိယဘုက္ကလေးမြတ်တန်စွာထိုင်ပြီးတော့အာယုံတစ်ပါးဆိတ်မသွားစေဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီယနေ့သာသနာတော်နေ့2963ခုနှစ်ကောဇာတက္ကရာဇ် 2382ခုရဇောင်းမုံလာကွယ်ဥပုပ်နေခရစ်နှစ်2019ခုနှစ်စက်တလပိုင်း26ရက်နေ့ညကျေဇူးတော်ရှင်အဂ္ဂမဟာပန္တိတာမဟုတ်ဆရာတော်ဘုရားကြီးဤတရားထာနာကခြင်းပြီနယ်မြစ်ကြီးနားမြို့အေးဇီဒီရကွယ်အေးဇီဒီအကြောင်းတိုက်တော်ကြီးဝင်းတွင် မမဗုဇဏိယနောဌာန၌မြေကျိနာမြို့နေဃောဇကံတွင်တရင်သုံးဆံပြောတော်မူကြဂုံတော်မြတ်စွာဘုရားအမှုရှိသောအာရိယຫນွယ်ဝင်သံဃာတော်ထေအရှင်သူမြတ်အပေါင်းတို့အာဥထိန်ပန်ဆင်လည်းရဲ့အင်းစီတီចောင်းတိုင်ចောင်းတိုင်ဆရာတော်ဘုရားကြီးနေတကွယမီယဖတ်မြို့မီမြို့ဖတ်လူကြီးမင်းများအာအမှုထား၍ ສິນຍင်ຈິບຫຼຸລັ້ນປິຫຼົອອັດໍດັມັດບຸສະນິຍະອະຄາການະດຸດິຍະຍະດັມັດດານະກຸໂຊຊິນຍະອະພິກວ eol ົນໂຕອຸຖອນອະຍີຊຸໃຫ່ວຍດໍເຕັ່ງເຕັ່ງຊິຕາດະມິດະຊຸເມຈິນາມິໂຍເອສີຣິຍັກແຄວນິນະກວຈ້ວຍຢໍລະຈາກໍດໍດັມັດເມິດຊွေອະປອງໂຕລະກອງດໍມາສຸປອງຫຼຸລັ້ນປິຫຼົອອັດໍດັມັດບຸສະນິຍະກາລາອະຄາຕະມຍະໃນ တရားロナကြွရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်희ချမ်းသာခြင်းကိုယ်희ชำมาခြင်းပြည့်စုံစွာနှင့်ဥစဉ်တို့호ပြောပြတတ်매သစ္စာတရားများကို나래나နိုင်ကြပါစီ나래အတိုင်းလင်းသိကြပါစီသိတဲ့အတိုင်းလင်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆတ်သိမ့်အောင် ဖြစ်ကြံကြိုးกုတ်กว่าเมอาทุ่นနိုင်จักบาสิโหลชีอุซวะมิตรตาโพธไปไล่บาเดเนาะทิศาเตยรอတို့ကိုဟောကြာညာ၌อนันตกုံ၏เจตสูရှင်ญาဖြစ်จันโตพยายรณาเตยยรณาตังกายรณายรณาโรเมย3ပါတို့นี่ตะกว่าอมิอภเสียทะခင်เจตสูရှင်อปองโตอา ပူဇော်ကျေးဇူးဆက်သောအခြင်း၎င်း။ဘုဇ္ဈိဤမြတ်မောက်သူယနေ့တရားတော်နာကြွရောက်လာကြသောတန်တရာဤဆွေတော်မြို့တော်အပေါင်းတို့အားကျေးဇူးဆက်သောအနေနဲ့ဟောကြားတော်မူဓမ္မဒေသနာယဓမ္မဘူးဇဏိယဓမ္မဒါနကောင်းမှုနိဗ္ဗာန်ဆုနတ်လူတန်တို့ခေါ်စေသော แกวะสนุมณีกอละสณละสเตยญัสวะพยาရှင်กุโรเมญจีกจောင်းตกาจีဘု తు ရောအဲအနာတပိ๋နော်ဇေတဝန်จောင်းတกาจีအနာတပိ๋ကိုญัสวะพยาเยတပိသာอริยะตาวกะณี အဲ့တော့တာဝကမှာဦးဇင်းတို့အန္တပုထုရှင်တွေရှိတယ်ကလျာဏပုထုရှင်တွေရှိတယ်နော်အန္တပုထုရှင်ဆိုတာကံကံဤချိုးကိုလည်းနားမလည်ဘူးယုံ nant ဓမ္မသင်္ခါရတွေကိုလည်းမသိဘူးတကယ်ကိုကိုရအစစ်ဖြစ်တဲ့ ဖျားတရားတန်္ဃာက <laughs> ိုမှန်ကန်စွာမသုံးသတ်နိုင်တဲ့ပုံကိုဒီအန္တပုထုစဉ်အကန်းနေလို့ပြောတယ်။ဗါရဗါရအကန်းနေအခုတို့ရောင်းတို့တို့ဥစဉ်တို့တို့တကယ်ဟောဒီသာသနာတော်မြတ်ကြီးနေတွေ့လို့တကယ်စစ်မှန်တဲ့ဘုရားရဲ့တပိသာသာဝကအစ်စ်ဖြစ်ဖို့ဆိုရင်တော့ อริยะหน่วยဝင်อริยะสขันကိုတက်လမ်းနိုင်မှာတကယ်ဗုဒ္ဓဘာသာဝင်အစ်ဖြစ်မှာဒါနေဖြင်อริยะသူတော်စင်ဖြစ်မှာပေါ့เนาะဒီလုံးမဟုတ်သိရင်တို့တော်ကောင်းတို့ရဲ့ဘဝတွေဟာကိုကိုကိုစိတ်ချပြီးနေလို့မရဘူးမရဘူးတဲ့เนาะမရသေးတာကမနေ့ကပြောတယ်သောတာပန်နေกินတော့တယ်เบรียันနေမกินနိုင်ဘူးเนาะ သောတာပနပြည့်စုံနိုင်တဲ့တရားတွေမပြည့်စုံနိုင်ဘူးပေါ့အဲ့တော့ကလျာဏပုထုဇဉ်ဆိုတာဘယ်လိုမျိုးတော့ဆိုတော့ကလျာဏပုထုဇဉ်ဆိုတာမိိတ်ကောင်းဆွေကောင်းဆရာကောင်းတမားကောင်းတဲ့ပေါင်းသင်းမိတဲ့ပူဇော်ချဉ်ကပ်မိတဲ့ပုဂ္ဂိုလ်မိိတ်ကောင်းဆွေကောင်းနဲ့တွေ့တဲ့လူတွေကလည်းမိမိတို့ရဲ့မိိတ်ဆွေကောင်းတွေကလက်တွဲပြီးတော့လံ့ညွန်ပြတဲ့အတွက် เตียสเตียหมั่นดีเนี่ยไม่တွေ့หรอกล่ะတွေ့ได้တွေ့ได้เสียกองตะมากองเนี่ยတွေ့ได้ปุ๊กโกจ้ะတော့เลยอริยะทิสสาร4บาร์เตียฤကိုบ่ายๆไดๆติเม็งกวินยะเอออဲร่อไอ้นี่มาอุซิงอสินเกลีแน่ๆเลยตัวของโนติอ่านပြောยายินกัลยาณปุธุเซนดีบวะดีตาธนาเนี่ยตะเกတွေ့จู่นัดลุอ๊อดทิซงตะบวะนะบวะတော့อเปมลานหน่ายด้อ่ได้ปุ๊กโกမျိုး နော်ဒါကလျာဏဗုဒ္ဓဆင်ခေါ်တယ်အဲ့တော့ကလျာဏဆိုတော့မိကောင်းဆွေကောင်းဆရာကောင်းတမကောင်းတွေတွေးသွားတဲ့ပုံကိုယ်တွေကဘယ်လိုပုံကိုယ်မျိုး டும் လို့ပြောရင်ဟောဒီတို့တော်ကောင်းတို့ဥစဉ်တို့တန်တရားလုံးဥစဉ်တို့တို့တော်ကောင်းတို့ကိုဖုံးလွှမ်းထားတာဘယ်သူလို့အဝိဇ္ဇာဒါဥစဉ်ကလည်းထောက်ပြပြီးတို့တော်ကောင်းတို့ကလည်းနော်မင်းကနာချားထားတဲ့တရားเนี่ยရှင်ပြီတော့ဖြည့်ရမှာပေါ့နော် အဲ့တော့ဥစဉ်ကထောက်ပြလိုက်လို့အဝိဇ္ဇာလို့ပြောရတာတည်းကိုကိုတိုင်းကနော်ငါတို့ကမသိနိုင်မမြင်နိုင်တဲ့အဝိဇ္ဇာဖုံးလွှမ်းထားတယ်လို့အမှန်တရားတွေမသိနိုင်တာမသိနိုင်မမြင်နိုင်ဘူးဆိုတာအမှန်တွေကိုမသိနိုင်တာနော်ရှိနေတဲ့အမှန်တရားတွေကိုမသိအောင်မမြင်အောင်ဖုံးလွှမ်းထားတဲ့အဝိဇ္ဇာခြောက်ပါလို့ကိုကိုတိုင်းသိရမှာအဲ့ဒီအဝိဇ္ဇာကနေဝိဇ္ဇာဖြစ်အောင်လုပ်နိုင်မှတတော်ကောင်းတို့ဥစဉ်တို့တို့တွေက พระอริยตันตยาก็ล่มหยอดมั้ยตะนี้ภายน์พุทธะตาธนาหน่วยวินอสิพย์ภิเอ้ออวิสัยก็ไวสัยภิยี้มาอเยจี้ซุงก็บณะเฉ็ดเลยสรอกเฉ็ด5เฉ็ด7เฉ็ดบณะเฉ็ดนะครับดาร่อดินี้ตีท่านเค้าหญ้ารูก็เล็ดสอนไปดาเปียเนาะ5เฉ็ดก็บาเลสรอะนัม <laughs> 1กัมมะตักกะตะตมะไดฐิกัมมะตักกะตะญัญอะลินดูดิโลเปอร์ <laughs> ကမ္မတက္ကဋဉ္ဉံဆိုတာက간간ဤအကျိုးကိုပိုင်းပိုင်နိုင်နိုင်ပိုင်းပိုင်ခြားခြားသိတဲ့ဉာဏ်။ကောင်းတာလို့ယင်။ကောင်းကျိုးပေးမေမကောင်းတာလို့ယင်။တပ်ပေသတ္တကမ္မတက္ကာဆိုတဲ့အတိုင်းတို့တော်ကောင်းတို့စီယခုဘဝယခုခณะမိမိတို့ရရှိနေတဲ့အကျိုးပေးတွေဟအတိတ်ကပြုခဲ့တဲ့ကံသင်္ခါရအကြောင်းတရားပေါ်မှာ မီတွေပါလားလို့ပိုင်ပိုင်နိုင်နိုင်သိရဟောလူလှုပ်လှုပ်ဒီလူလှုပ်လှုပ်ဆင်းရရတာလည်းမဟုတ်မဟုတ်ဘူးဟောလူမလို့ဒီလူမလို့ချမ်းတာရတာလည်းမဟုတ်အကြောင်းမကောင်းရင်မသူပါဘူးအကြောင်းမကောင်းရင်မသူပါဘူးကံကံအကျိုးကိုတကယ်မှန်မှန်ကံကံသိထားတဲ့ပုဂ္ဂိုလ်ကအဲ့ဒီလောက်ကလေးညာအလင်းပိုင်ပိုင်နိုင်နိုင်ရထားတယ်ဟောဒီအဝိဇ္ဇာကနေဝိဇ္ဇာဖြစ်နေတယ်ဆိုရင်တောင်း လွယ်မရတဲ့ကိုးွယ်မှုတွေတရဏဂုံပြတ်တဲ့အာဂုမှုတွေမရှိပါဘူးအခုဘုရားပဲလဲ့ပြီးတော့ပေါ့စင်ပိုင်းအုံးချခန္ဓာတည်နတ်ဖဲ့လဲ့သွားပြန်ပြီဘိုးတော်ပဲမလဲသွားပြန်ပြီဘိုးဘကြီးပဲလဲ့သွားပြန်ပြီနော်လက်အုပ်ချီထားတဲ့ခမရတို့လက်အုပ်က direction ပြောင်းသွားပြီဆိုတာနဲ့ဒီဘုက္ကိုကကလျာဏပုထုဇဉ်ဆိုတဲ့တကက်သာသနာတော်နဲ့ထိတွေ့ရတဲ့အာရိယစခန်းကိုတက်လန်းတိုင်တဲ့ မြေမြတ်တော့တာရဏောຫນွယ်ဝင်အဖြစ်ကျှောချသွားပြီတရဏကုံပြက်သွားပြီတရဏကုံညှိုးသွားပြီရလုံမတ်တာဦးဇင်းတို့အခုတရားပွဲတိုင်းမှာ၎င်းတတော်ကောင်းတို့ကုသိုလ်ပြုတိုင်းမှာ၎င်းသီလခံယူစောက်တည်တဲ့အခါဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိမဆိုရဘူးလား ဘုရားမြတ်စွာဘုရားကိုတရဏံကိုးကွယ်ရာဟု၍ဂစ္ဆာမိစိက္ကပ္ပိနှထတောင်ပြောထားတာเนาะဘုရားတရဏံဘုရားမြတ်စွာဘုရားကိုတရဏံကိုးကွယ်ပါ၏ဆိုပြီးเนาะဓမ္မံတရဏံဆိုပြီးဘုသောခင်ဗျားတို့အလေးနဲ့ဖြစ်အောင်လို့ဘုရားမြတ်စွာဘုရားကိုတရဏံကိုးကွယ်ရာဟု၍ဂစ္ဆာမိစိက္ကပ္ပိအမလီနှထကွာနေကိုယ်ကခင်ဗျားတို့ဒီလားစောက်တည်တယ်လို့ပေါ့ ပါဏ so, so, e ာတိပါတဝေရမဏိဆိုရင်ပြီးသွားပြီပါဏာတိပါတသူများအသက်အချင်းမှာဝေရမဏိရှောင်းကျင်ပါအိဆိုတာပြီးနေပြီဒါပေမဲ့အလေးနဲ့နော်မိမိတို့ရယ်ဆရာသမားရှင်းမိမိတို့မြန်လို့တဲ့တံပိုးထားတဲ့ပုပ်ကိုရှင်းပါဝန်ခံခြင်းတော့ပါဏာတိပါတဝေရမဏိသိခပါဏသမာရိယာမိပါဏာတိပါတသူတော်ဘာအသက်အချင်းကိုဝေရမဏိရှောင်းကျင်ခြင်းသိခပါဏသိခပုဂ္ဂိုလ် သမารိယမိဆောက်တီပါဤအမရိရှာရှိရတာကိုပြောမနေဘူးအခုလည်းခင်ဗျားတို့ဗုဒ္ဓံသရဏံကိစ္ဆာမိဓမ္မံသရဏံကိစ္ဆာမိသံဃံသရဏံကိစ္ဆာမိဆိုရဲဆိုလို့ဆိုတာပဲဒုတိယံပိနှစ်ကြိမ်မြောက်လဲဆောက်တီပါဤတတိယံပိဒုတိယံပိတတိယံပိဒီလိုနော်ဒါပေမဲ့ခင်ဗျားတို့ဖတ်နေတာဒုတိယံပိတတိယံပိဒီလိုလုပ်နေတာအဲ့တော့ထားပါတော့ကိစ္စမရှိပါဘူးဒါတော့ရှင်းရလို့ဒီတော့မပြောင်းသွားမှာတော့သူမင်္ဂလာငပွားကြီးလုတ်ပြီးပြင်းမနေတော့ပါဘူးနော် เอ่อเปลี่ยนไปบะเปียรแล้วเนี่ยทีโชอ่ะตรุเยอะปอซ่าหมู่ฤကိုဝန်မခန့်ခြင်းတော့မတဲちゃうပြကြုပ်အဲ့တော့အားလုံးဒုတိယမိတတိယမိ၃င3ငဆိုပြီးအချင်းကြီးဆောက်တီထားပြမဲ့တို့တော်အောင်တို့စိတ်ကဘုရားတရားနဲ့မလုံလောက်ဘူး38မိလဲလိုသေးတယ်เนาะဘိုးဘွားဘိုးမင်းကောင်းဝိဇ္ဇာဇောကြီးတပ္ပတိတွေလဲလိုသေးတယ် ဘီရင်နေကိုအင်းအိုင်ခလက်လက်ဖွဲ့တွေကိုဘီရင်ယရရာနဲ့နေဒူးရက်တာတွေရွေးမို့လဲလိုသေးတယ်လို့ခင်ဗျားတို့စိတ်ထဲမှာသတ်မှတ်လိုက်တာနဲ့ဟော်ရီကန်ကန်ကြီးအချိုးဘုံမှာအမှန်မြင်နဲ့ဝိဇာညာံပျောက်သွားပြီပျောက်သွားရင်ဘာမှမထူဘူးဗုဒ္ဓသာသနာနဲ့မတွေ့တဲ့သာသနာဗာသာတက်တက်ဖြစ်သွားပြီလို့မှတ်ပါဘောဘောမထင်နဲ့တော့ဘောဘောမထင်နဲ့ဒီအကြောင်းအရာလေးတွေကတိတ်ပြီးတော့ထင်ရှားတယ်တိတ်ပြီးသိတာတယ် यी लाई nga लाई လုတ်လို့ရရတဲ့အကြောင်းတရားတွေမဟုတ်ဘူးဥပ္ပဒေအရောငေငေရာစာတင်တုံးကလဲစာမှာကြောင်းမှာစာမွဲဖြစ်ရင် true or false အမှားလားအမှန်လားဖြစ်ရအခုဓမ္မမှာလဲအမှားနဲ့အမှန်နှစ်မျိုးပဲရှိတယ်မှားမားဓမ္မနဲ့မှန်မှန်ဓမ္မမရှိဘူးဒီလိုလေးတော့ရသည်တယ်လို့မရှိဘူးအဲ့ဒါဥပ္ပဒေခမဲတော်ကြီးနဲ့ကိုတိုင် မဟုတ no, so so no? ်ဘူးခမေတော်ကြီးဆိုတာဦးစင်းရဆရာဆိုလဲဟုတ်တယ်အဖေးဆိုလဲဟုတ်တယ်နော်ဒီတစ္ဆာ၄ပါးတရားကိုသူပြခဲ့လို့မြင်တာသူပေးခဲ့လို့သိတာဒါပေမဲ့ तू ကိုယ်တိုင်ကိုကစံတော်ဝါးအဲ့တော့ तू နဲ့ကျောင်းเนี่ยအများကြီးယံဖြစ်ရနော်အဲ့တော့ခမညာပြောတဲ့ဗေဒင်ဆရာမှန်ရင်မြတ်စွာဘုရားမှားတယ်မြတ်စွာဘုရားမှန်ရင်ဗေဒင်ဆရာမှားတယ် ပြန်လန်းလိုက်မလို့ဘုရားပြန်လန်းလိုက်ပါဘုရားအဲ့ဒီဝိဇာဇောကြီးတပ္ပတိဆိုတဲ့ကောင်နေပြောတဲ့အလုံးမှန်းရင်ဘုရားဟောတရားမှားမှားတယ်သူတို့ယူထားတာအတ္တတကယ်ရှိနေတာအနတ္တသူတို့ယူထားတာနေသငါတို့တကယ်ရှိတရားကအနေသဘုရားရှင်ပြောခဲ့တဲ့လမ်းကကံကံအီချို တူရကဖန်ရှင် ane, go, e to, oh. go go းရှင e ်ဒေကိ ro, ုရှင်ကဲတင်ရှင um ်ကိုအားကိုရဆန့်ကျင်ပက်ကြီးပဲအဲ့တော့ရောလို့ရတဲ့အမျိုးမဟုတ်သူမှရင်ကိုအမကိုမှရင်သူ့အမပဲတလဲမဲ့လိုက်ရအဲ့ဒီနေ့ကစပြီရဲရဲမတ်သွားရှင်းလားဥပဇင်းတော့ငငယ်လေးကလေးကတွတ်တယ်ချက်တယ်တွေးတယ်ခေါ်တယ်ကိုဆုံးဖြတ်ပြီးပြီဆိုရင်လဲဘသူပြောလို့မှနားယောင်စရာအကြောင်းရှိတော့ ကိုယ <laughs> ်ပိုင်အတိဖြစ်ဖို့လို့တယ်အဲ့တော့간간ဤချိုးလောက်မှာမသိရင်ဝိဇ္ဇာကဝိဇ္ဇာဖြစ်เสียလမ်းမရှိဘူးလို့မှတ်လိုက်ဝိဇ္ဇာမဖြစ်ရင်အရိယလမ်းကိုရှောက်လမ်းလို့မရတော့ဘူးジナルသလားအဲ့တော့ရေဥစွာကာမတက္ကတာတမာဒိဋ္ဌိကာမတက္ကတာညာနောက်ပြီးရာမရူပပဋိစိတ်ညာဗါရဲ ยุทธยานันตยาကိုပိုင်းခြားပြီးသိရပါ။ဒါကြောင့်သည်သည်အဆင့်မြင့်သွားပြီ။အခုခမရတို့ကြွတိုးတို့တွင်အာရိယသစ္စာ၄ပါးတရားယုတ်တရားနန္တရားခန္ဓာအာယနာဓာတ်သစ္စာပရိစ္ဆသမုပ္ပါဆိုတဲ့တရားမျိုးတွေမနာချဘူးယင်သိမလား။မသိပါဘူးခဗျာ။မသိရတာကလျာဏာပုထုဇဉ်လမ်းကိုခမရတို့တက်လမ်းနိုင်မို့မရတော့။ကလျာဏာပုထုဇဉ်လောက်မှာမတက်ယင်အာရိယစခန့်ကိုရောက်နိုင်မှာမလား။မသိပါဘူးခဗျာ။မရောက်နိုင်ဘဲနဲ့ဒီသာသနာနဲ့တွေ့ရကြို့။ မနာတော်ဘူးဒီသာသနာနဲ့တွဲပါပြီလို့ပြောလို့ဘုရားတကယ်ရှိတာခမယာတို့ကျွတ်တို့မှာယုတ်တရားနဲ့အမှန်တရားတကယ်လေးလေးနက်နက်သိမဲ့ဆိုရင်အခုတရားထိုင်နာနေတဲ့ပုံကိုယ်တွေအားလုံးဘာတွေလဲယုတ်တရားနဲ့အမှန်တရားယောက်ျားနေလားမိန်းမနေလားဘာတွေလဲမယ်သီလတွေလားမှန်ဘူးအခေါ်အဖြစ်တော့ရှိတယ်မယ်သီလဟိုမှာမယ်သီလတတ်တတ်ဒီလရှင်တွေ သူနေရာနဲ့သူသူစင်တန်းနဲ့သူမထိုင်ရဘူးလားမထိုင်ရဘူးခိုင်ရတယ်ယောက်ျားယောက်ျားသက်သက်မိန်းမမိန်းမသက်သက်မထိုင်ရဘူးလားမထိုင်ရဘူးဒါသမုဒ္ဒိနေမှာမှတ်နေတကယ်ပရမတ်ထနေမှာကြတော့ယောက်ျားလည်းမရှိဘူးမိန်းမလည်းမရှိဘူးယောက်ပုဂ္ဂိုလ်သတ္တဝါလည်းမရှိဘူးတကယ်ရှိတာဘာလဲယုန်တရားနေနန္တရားယုန်ဏသက်သက်ပါလားလို့បိုက်ឆាទីရရှင်ទလားရှင်ပါတယ်နောက်တစ်ချက်ကပិ स्स ยะပြိកខញ្ញံ ပစ္စည်းပြိကညာဆိုတာအကြောင်းအကျိုးကိုပိုင်းခြားပြီးသိရရုပ်ဆိုတာလဲဘယ်ဖျားသခင်ဘယ်ພັນရှင်ရှင်ကမှာဖန်တီးထားတာမဟုတ်ဘူးကံစိတ်ဥရုအာဟာရအကြောင်းတရားဘယ်နှပအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတသက်ဖဲ့အဲ့ဒါပစ္စည်းပြိကဒီရုပ်တခုဖြစ်လာဖို့ကံအထောက်ပံ့လိုတယ်စိတ်အထောက်ပံ့လိုတယ်ဥရုအထောက်ပံ့လိုတယ်အာဟာရအထောက်ပံ့လိုတယ်ရှင်းလား นานครานานဖြစ anyway, ်ဖို့ยะอายุเน่ดွားละအเจ้าရှိလို့အเจ้าရှိပါအเจ้าမရှိရင်မရှိပါကောင်းတာလို့ရင်ကောင်းပါကောင်းချိုးပေးကောင်းတာဖြစ်မယ်လို့မဖြစ်နဲ့နော်ဖြစ်မယ်လို့ယတိပြဖြည်လိုက်ရင်လေကမ္မဝါဒီဒိဋ္ဌိဖြစ်သွားတယ်အဲ့တော့အပြစ်လွတ်အောင်ဖြည်ရင်ကောင်းတာလို့ရင်ကောင်းပါကောင်းချိုးပေးမယ်မကောင်းတာလို့ရင်မကောင်းချိုးပေးပါဘူးတို့တော့ အဲ့ဒီကောင်းကျိုးမကောင်းကျိုးတွေဟာကိုလိုချင်တဲ့အချိန်ရမှလာအချိန်မှာပြန်ပြရမှာဘာအေးအကျောင်းညီညွတ်မပြန်ပြောကံတစ်ခုကိုလှုပ်ထားပြီးရင်အဲ့ဒီကံကအခုလက်ငင်းလည်းအကျိုးပေးတတ်တယ်မပေးနိုင်ရင်ဒုတိယဘဝမှာအကျိုးပေးမယ်မပေးနိုင်ရင်တတိယဘဝရဲ့နောက်နော်တန်တရာဆုံးတဲ့အခ í အချိန်ဆောက်ပြီးပေးလိုက်ဒီလိုမှမဟုတ်ဘူးဆိုရင်လုံးဝမပေးနိုင်တော့တာလည်းရှိတယ်ဟောသူလည်းမရောက်တော့ ဒိဋ္ဌာဓမ္မဝေဒနိယကဥပပစ္စဝေဒနိယကအပရာပရိယဝေဒနိယကအဟောတိကကံအကျိုးပေးနိုင်တဲ့အလဲ့အကြောင်းအပြင့်၄မျိုးရှိတယ်အဲ့တော့ကံကြိုက်ချိုးကိုကောင်းစွာနားလည်တဲ့လူတွေမှဒါကောင်းကောင်းသိထားတော့ဩအကြောင်းတရားနဲ့အကျိုးတရားအကြောင်းကောင်းရင်အကျိုးကောင်းမယ်အကြောင်းမကောင်းရင်အကျိုးမကောင်းဘူးအဲ့ဒီအကြောင်းအကျိုးဘယ်အခြေအကျိုးပေးမလို့ဆိုအကြောင်းညီညွတ်တဲ့အချိန်ကျိုးပေးမယ်ဒါမှမဟုတ်လို့ခင်ဗျားတို့အတိတ်ကမကောင်းတဲ့ကံလဲရှိတယ် ကောင်းないกันละຊິອັນນີ້ກັນດີຫຍະຂະແມ່ໂລອຈູເປໂບອເຫຼ່ສ້າງດິສ້າງດີတော့ຂະແມ່ໂລສိတ်ແທ້ມາຍະຄຸປິດສຸກມັນမກ້ານຫນາດີມຸ້ຫນີຍິນອະຕິດກະເບກັນຫຼາປ້ອງບໍ່မກ້ານຫນາກັນບໍ່ແມ່ອຫມາຍຊິຫຍະອຫມາຍໄປຫຼາມນໍເຈດຊຸເຊມໂມກຸສ່ຽວເດພະຍາຍຽນຕາອົ່ງບອກໄວ້ແລ້ວອຫມາຍຊິຫຍະຄຸ້ຊິຫຼາປົ່ງແມ່ເດບູຊູ້ລະໄປຫຼາມາຊິນຫຼາກ້ານຫນາຫຼາຈິນຫຍັງ ကောင်းလောက်ထားရမယ်ကိုစိတ်ထဲမှာတန်ရှင်းနေအောင်ကိုအသိထဲမှာတန်ရှင်းနေအောင်ကြည့်အိမ့်အိမ့်မအိရှင်ကဒီခါရက်တန်တန်ရှင်းရှင်းဒီပစ္စည်းလဲပြီးသူ့ပစ္စည်းသူ့နေရာထားရင်လာတဲ့ဧည့်သည်ကအမိုက်ချရဲပါမလားအမိုက်ချရပါဘူးတရွေ့ထွရဲပါမလားထွရဲဘူးအထွရဲဘူးဘာဖြစ်လို့တန်ရှင်းနေလို့ဦးဇင်းတို့အတွေ့အကြုံလေးတစ်ခုပြောပြမှာနော်အိုးငေငေက พระทมออุสงနိုင်ငံเจ้าကိုထွက်တော့အိန္ဒိယနိုင်ငံဗုဒ္ဓဂေယျာဖျားဖူးရင်သွား၉နိုင်ငံတဲ့ဆိုးတဲ့နိုင်ငံနေရာရောက်တာဘူးဗျ။နော်နိုင်ငံလို့တော့မပြောချင်ဘူးတဲ့နိုင်ငံလုံးတို့မပြောဘူးသူအိန္ဒိယအဲ့ဒီกွက်ๆကလေးပေါ့နော်ဂေယျာဆိုတဲ့วิหาปิเน่ဆိုတာအစင်းရဲ့ဆုံးปิเน่လို့ပြောတယ်။အဲ့ဒီปิเน่ရောက်သွားတော့နော်သူတို့မှအိန္ဒိယနဲ့สนิทิจะမရှိဘူး အမိုက်ပြည့်တဲ့စနစ်နဲ့စနစ်တကျမရှိဘူးဂျုံတို့လိုပြဂျုံတို့နေပြစ်စလက္ခဆိုတော့တို့တွေလည်းလမ်းသွားရေးနဲ့ဂျုံတို့ဂျုံတို့တာဘောကိုဟုတ်လားဘာလို့ဆိုတော့ तू อ่ะညစ်ပတ်နေတာဝဟုတ်ကဲ့လားအဲ့နှစ်ကပဲဗျမကြဘူးအဲ့ဒီအိန္ဒိယကလည်းပြန်လာရောဒုတိယသွားတာစင်ကာပူနိုင်ငံဟိုရောက်သွားတော့အမိုက်တစဲမှမရှိဘူး တရွ这这ေ့ထွေးစရာတော့နေရာရှာမရဘူ来来းမထွေးရဘူးအယံတန့်ရှင်းနေလို့မင်းအစင်ကပူစင်ကာပူချီကျူးလို့မဆုံးသေးဘူးဂျပန်ရောက်သွားစင်ကာပူနေခဲ့တော့ဟောလိလာကြည့်လိုက်တယ်မင်းအစိုးရကြီးဆိုမင်းအစိုးရဆိုအေးရထားပြီးလမ်းလျှောက်ကြည့်လိုက်တော့အဖိုးကြီးတွေအဖိုးကြီးတွေမလုံးနေလို့ဆိုလမ်းလျှောက်ရင်းလေ့ကျင့်ခန်းလုပ်ရင်းတွေ့တဲ့ အသေးအဖွဲအမိုက်လေးတွေပြပန်းအမိုက်မရှိဘူးမရှိဘူးဆိုပြီးပဲလူတွေနေတဲ့အတွက်အနေအချင်းကတော့တချို့နေရာတွေကြာနေတာထုံ့စားမယ်ဆိုတော့ဒါကဘုရကလုံးဝလက်မခံဘူးအဖိုးကြီးဘွားကြီးတွေကတော့ဒါလိုက်ောက်လုံးဝအမိုက်မရှိစေရဘူးလမ်းအမြဲတမ်းဆင်းနေတာကားတွေလူတွေသွားနေတဲ့လမ်းအမြဲတမ်းရေဆင်းပြီးတော့အမြဲတမ်းတန်းရှင်းနေတာဆိုတော့မွေးကြိုင်တန်းရှင်းပြီးတော့ကြီးလိုက်တဲ့နေရာတိုင်းလှတယ်အဲ့တော့အဲ့ ကျိုးတို့သွားတဲ့လူကအမိုက်ပြည့်ရဲ့ဦးလားပြည့်ရဲ့လားပြည့်တော့တို့နဲ့တို့ယထားစီးတဲ့ယထားပေါ်ရောက်သွားတဲ့တယ်လီဖုန်းတွေလူတိုင်းမှာရှိတယ်အဲ့တုန်းကဒုဗမာပြည့်ကတော့ဖုန်းလွတ်လပ်လပ်မကင်နိုင်သေးဘူးတကယ်အမျိုးယုတ်တည်းကဈေးကြီးအောင်လှောက်ထားတော့နော်အဲ့တော့တို့တို့ကဖုန်းမှာရောက်တော့ဖုန်းခံရတယ်ဟုတ်ပြီဒါမှပဲကြည်လိုက်တော့ယထားပေါ်ရောက်တော့လူအများစုဝေးတဲ့နေရာမှာကိုเจ้าတဘာတော်သူအနောက်ရှက်မဖြစ်စေရဘူးတယောက်မှဖုံးပြောတာမတွေ့ရဘူးဟမ်ကြီးတယ် โกกัปปิยะไม่ติหูเนาะอถุป้าน้ําไม่เลยอูเนาะเลี่ยนสั้นสึมหมู่เนยน่ะป้อพ้งยะทาบ่ลาเด้ตูแม้ม้าพ้งขอร่อเอ้ยตูอ่ะนานเนะเลีเด้เอ้ยแม้ม้าบิ้วงายะทาซี้นี่ดาเฮิกาเฮิกาเลดุไม่เอาอูดีมายะทาซี้ดุป้อมารุบี้โอจีอูตูรั่วอลุตั้วอลุเปียนดียะทาบ่เลีดิอนาอยู่อ่ะ အဲ့ဒီချိန်တိရောင်းတိရောင်းဘယ်သူ့ကိုမှအနှောက်ရှက်မပေးဘူးတိောက်ကိုတိောက်လေးသားတယ်တိောက်ကိုတိောက်တံမိုးထားတယ်ဒါမှမဟုတ်အဲ့ဒီနိုင်ငံတိုးတက်တာဒီမှာတော့ဘယ်သူဘယ်သူမှဂရုမစိုက်ဘူးအရင်ရောက်တဲ့ကောင်ကအပေါ့ဝပိတ်ထိုင်နေပြီယောက်ဘာလုပ်မရဘူးတော့ပါလားဆိုင်ကတွေ့ရရင်အထိုးပြလိုက်နောက်လူသွားရတာမရတာထားရတာမရတာငါအလုပ်မဟုတ်ဘူးအသိဉာဏ်နဲ့ကြ ဇာရိတခေါင်းပါစိတ်ဓာတ်အောက်တန်းကြရပြရုပ်တွေယနာပြီးရင်ပြင်ပါအဲ့ဒီမှာဦးဇုံတို့ဒါလေးကြည့်လိုက်ရတဲ့ခါကျတော့ဒါပဲကိုယင်ထဲမှာရှင်းထားပြီးရင်ခုတော်အောင်တို့ပြောကျင်တာကယင်ထဲမှာအသည့်တရားတွေစိတ်ဓာတ်တွေရှင်းထားပြီးရင်ဟောဘကအကုသို့အညစ်ကြီးတွေလာပြီးအချိုးပေးနိုင်မှာဟုတ်မလားပြေးနိုင်မှာပါဘုရားယတနာရှိရယတနာဟမ်ဒါညာလည်းပြောရပြန် နော်အ යි ဘလီဘလာတီတီတာလာတော့နင်းတို့တော့တတ်ပြီးရင်တကယ်လက်တွေ့ဘာမလုပ်တတ်ဘူးယရနာရှိရယရနာစုတယ်ကိုယင်တဲ့မှာယရနာတွေဓာတ်ခံရှိတိုင်းယရနာပဲလာစုမယ်အဲ့တော့အတိတ်ကံကောင်းကောင်းမှုကုသိုလ်တွေအကျိုးပေးပါတော့လာပါတော့ခေါ်စရာမလိုဘူးယတရားခြေနေစရာလိုသေးလားမလိုပါဘူးအဲ့ယတရားခြေစရာနဲ့ဗေဒင်စရာနှစ်ပေါက်တပေါက်ရိုက်တာနော်တို့အိန္ဒိယစာတင်တဲ့ထဲမှာအဲ့ဒီဟာမပါဘူးဗမာပြည်ကဘုရားဘာသာနဲ့ရောချတ် မေကံမကောင်းဘူးတဲ့ဖះရေသက်စိတ်လူလိုက်ဟောအဲ့ဒါအိန္ဒိယတို့ဘေဒင်သုံးပုံထဲမှာမပါဘူးရောကြိတ်တာပန်းသက်စိတ်လူလိုက်ရှင်းလားရှင်းပါပြီလူလာပါဦးတော့ကုစုလုံးတာကုစုလုံးတာအဲ့တော့ရေရ ையா ခြေရဲဆိုတာမလိုခိုင်းတော့ကုစုလုံးခိုင်းတာတော့ပေါ့တော့လားအဲ့တော့ तू ခိုင်းမှလုံရင်ကိုကလူအပြင်းပေါ်กว่าလူအ့ပေါ်กว่าဘယ်သူမှခိုင်းကြမှာမလို့ကိုကိုကံမကောင်းမှုထင်ရင် กุฎุญๆๆหลุดบ่ရ yeah. ှင <Yes. S 2> ်းล่ะရှင်းครับแกด่านี่ပြောแล no? anyway, exactly. ้วงาเตยปีดบ่เหมือนบ่เสร็จตัวมั้ยเนาะเอ้ออจองจูก็ป่ายๆไหนๆตี้อ่ะมั้ยไอ้นี่นอกกว่ามาแม้ตี้อ่ะมั้ยผูตี้อ่ะมั้ยရှင်းตะล่ะရှင်းครับแม้กะตมะดิจฉิผลตมะดิจฉิสรว่าตมะดิจฉิ5မျိုးเนาะไอ้นี่อวัยสารละวยสารภิยี5ชองป่ายมาตะแก အရိယလမ်းကိုတက်လန်းနိုင်တဲ့လူတွေဖြစ်မှာပထမအ우ဆုံးကလျာဏပုထုဇဉ်အဖြစ်ပညာရှိသူတော်ကောင်းဖြစ်ချင်ရင် gain gain ဤကျိုးကိုကောင်းစွာနားလည်ရမယ်ရှင်းရလားရှင်းပါပြီအကြောင်းအကျိုးကိုပိုင်းပိုင်းနိုင်နိုင်သိထားဒါကြောင့်ပရိသသမုတ်ပတ်တရားတွေအကျင့်ကျင့်တာအကျင့်ကျင့်နှလုံးသွင်းရတယ်သဘောပါပြီလားသဘောပါပြီကောင်းပြီအဲ့တော့တို့ကြဆို့ မြတ်စွာဘုရားရှင်ကိုရုံမြတ်ကြီးကအနာတပိံတစ်သေးကြီးနာတပိံတစ်သေးကိုတိုင်ကိုကမလုပ်ပြီးသားလားတောတာပန်တည်ပြီးသားမတည်ပြီးသားတောတာပန်တည်ပြီးသားပါဗျာတောတာပန်တည်ပြီးသားဖြစ်တဲ့အတွက်သူကအာရိယာဖြစ်ပြီးသားနော်အခုသတို့တော်ကောင်းတို့ဦးဇင်းတို့အာရိယာတရားကိုးကြနာမှုတဲ့ကလျာဏပုထုဇဉ်နေကြတော့မခေါ်တော့ဆိုတော့သုတဝါအာရိယာသာမကောအာရိယာသတို့တော်ကောင်းတို့ဤ အဆုံးမတရားတော်က <S African S 2> ိုတုဒ <aj> <an> ္ဒဝါကြားနာဘူးတဲ့တပိသ္သာတာဝကနေတဲ့ဒီလိုခေါ်တယ်။ကိုအနာတဝိญ္ဇာတော့တုဒ္ဒဝါအာရိယတာဝကောမဟုတ်တော့ဘူး။ तू ကိုယ်တိုင်ကိုကအာရိယတာဝကဖြစ်နေပြီ။ရှင်သလားရှင်သပါရဲ့။အဲ့တော့အဲ့ဒီပုဂ္ဂိုလ်ကြီးကိုအာရိယတို့ရဲ့အ స్వ န္တတ္တိတွေကိုမြတ်စွာဘုရားရှင်ကိုရုံမြတ်ကြီးက တခါကြီးအနာတပိင်းနဲ့သောတာပန်တည်ပြီးတဲ့အရိယာပုဂ္ဂိုလ်တယောက်ဟာယံ၅ပါးဘေး၅ပါးကင်းသွားပြီမနေ့ကမပြောဘူးလားပြောပါဦးရေသောတာပန်ပုဂ္ဂိုလ်ဒီသူများအသက်မသတ်တော့တဲ့အတွေ့သူများအသက်သတ်ခြင်းဘေးယံတွေကင်းသွားပြီသူများအသက်သတ်ခြင်းကြောင့်ပစ္စုပ္ပန်မှာကြောက်ရောက်လာမယ့်အန္တရာယ်ကိုရှိသေးလားရှိပါဦးဗျာတန်တရာမှာဒီအန္တရာယ်ကြောင့်ငရေရောက်ချင်းနော် အသက်တူချင်းပေး၄ရှိအောင်မလားမရှိတော့သူများပစ္စည်းခိုးတဲ့အလုပ်ကိုတော့တောတာပန်လှုပ်သေးလားမလှုပ်တော့တဲ့အတွက်ဒီဘဝမှာသူများပစ္စည်းခိုးလို့ထောင်ကျမယ်အဖမ်းခံရမယ်ဆိုတာမျိုးတွေရှိအောင်မလားမရှိတော့မရှိတော့ဒီဘဝမှာလည်းသူများဝညဉဉင်းချင်းတော့ပြစ်တည်ရှုပ်ချခြင်းပေးတွေကလွတ်နေသလိုတန်တရာမှာလည်းဒီခိုးခြင်းပြစ်ဒဏ်ကြောင့်လာမဲ့ဆူကြိုးတွေလာစရာအကြောင်းမရှိတော့သူများတန်မြတ်ပြမတဲ့အလုပ်ကိုလှုပ်သေးလားမလှုပ်တော့ဘူးမှူးသားကိုပြောသေးလား မပြ <ys im itar ka> er ci, day, ေ D D teachers, no. No? 8, one. One ာတော့ဘူးน่ะဖြင့်သိဤသိရဲ့ก็ตอกသေးละตอกตอกมุยะချင်းတွွေဝေးချင်းထိုင်းမှိုင်းချင်းမရှိတော့ကောင်းပြီဒါကတောတာပံกินตွားတဲ့เบี้ยหยัง၅မျိုးမနေ့ကပြောပြီးအကျယ်မကျဲတော့เนาะနောက်ထာရရှိတဲ့အထုเจซูอထုပြေส่งချင်းတရားဘဏ္ဍာဘာသာသူတာလူတာလူတာဗျာမှတ်ထားတယ် ပြေစုံတဲ့တရားဘဏ္ဍာ၄ပါးတောတာမဟာ၄ပါးသောဂုံအင်္ကာတွေနဲ့ပြေစုံသွားပြီတဲ့အဲ့ဒါဘာလဲဆိုတော့တိမြတ်စွာဘုရားဂုံကိုဂုံစည်းစုကိုပိုင်းပိုင်နိုင်နိုင်သိသွားပြီတဲ့ပါတဲ့မြတ်စွာဘုရားရဲ့ဂုံတော်ဘဏ္ဍာရှိတော့ကိုပါကိုပါဒါအချင်းကျုပ်ကလေးနော် အကျဉ်းအားဖြင့်ခင်ဗျားတို့သိရုံလေးပြောထားတာအရဟံလူနာဥခိုက်ပူဇော်အထုကိုခံယူတော်မူ၌တော်မြတ်စွာဘုရားအခုခင်ဗျားတို့ကသာဘိကျမ်းကန်နဲ့ဖတ်ပြီးတော့အရဟံလူနာဥခိုက်ပူဇော်အထုကိုခံယူတော်မူ၌တော်မြတ်စွာဘုရားကိုယ်ကကြက်ထားတယ်မှတ်ထားတယ်ရထားတယ်ဟောခုနသချင်းလေးဖွင့်ထားတယ်နော် อรหันต์ลุนณปูโซอธุโกขันอยู่ดหมุฑไตต์เมศวาพญาเมศวาพญาหุไหลตาอีอาเมนเนาะมาหุตาร้องงาพัดทาดันไนไกติบ้าจ่องปูโซอธุโกขันได้ตาแลเบลูกงฤฑรงเบลูเจซูฤฑรงเบลูตัตติฤฑรงลุ โกไร่นี่ๆกากาตีด่ามโหธีบุ๊ดเด้ต้อต่ําพันก็จ๋าตีตั้วไปตูโกไร่เตยะเยกုံเจซูอทูโกฎิฏฐาธรรมောปัตตะธรรมောวีริฏฐธรรมောปริโยกาละธรรมောไตนะวิสิกะอิสอวิกระกตังกะดอเวทาริสะปัตโตอปรภิสิโอตัตถุทาตะณีหน้าถองโนกองไล่ดาบามันเนาะไม่เนาะฎิฏฐาธรรมောเตยอรอริโกตูโกไร่ မြင်သွားပြီဒိဋ္ဌသူကိုယ်ไหร่မြင်น่ะยุกกาဒီโลนังกาဒီโลအเจ้าကဒီโลအချိုးကဒီโลပိုင်းပိုင်ချမ်းๆသူကိုယ်ไหร่တိထွားမြတ်တ္တရမောကိုယ်ไหร่တွေ့သွားမြင်နေကိုယ်ไหร่တွေ့တယ်တရားရဲ့အရာဒါတရားရဲ့အနှစ်သာရတရားရဲ့တန်ဖိုးတရားရဲ့ကျေးဇူးဟောသူများသူပြောလူပြောမဟုတ်ဘူးစာអုတ်แท้ရှိလားမဟုတ်ဘူးအရဟံဂုံတော်ကိုမြင်သွားတာစာអုတ်ဖတ်ပြီးသိတဲ့အတိမျိုးမဟုတ်တော့ဘူးတဲ့ရှင်းလား တချို့အစာအုပ်ကလေးတအုံနှုတ်ဖတ်ဘူးပြီးအလွတ်ကျနေတဲ့လူလကလိုက်ဝေပန်ပြင့်တင်ပုခတ်ရှုပ်ချပြီးသူ့ကိုယ်သူဆရာကြီးလုပ်နေတဲ့လူတွေဒီဘူးကြီးပဲဖျားကုံကကိုတိုင်းတော်မြင်မှုသေးတာမဟုတ်ဘူးကိုတိုင်းမြင်မှုတဲ့လူကလည်းပညာပြေဝံ့သွားတဲ့အတွက်ညင်သွက်သွားတယ်အေးချမ်းသွားတယ်တည်ကြည်သွားတယ်ဟောင်းပွားဟောင်းပွားမလုတော့ရှင်းလားရှင်းပါရဲ့ဘုရားအဲ့တော့အရဟံဆိုတဲ့ဂုံလေးကို ဘာကြောင့်ပူゾအထုကိုခံတတ်တာလဲတရားရတာလေးကိုကိုတိုင်းလောဘငင်းကြောင်ဒေါသငင်းကြောင်မောဟငင်းကြောင်တဏ္ဍာပါဏဒိဋ္ဌိငင်းကြောင်တရားလေးကိုအာထုပ်ဘူးတဲ့အာထုပ်ဘူးတဲ့အလျောက်လောဘကင်းတဲ့အရတာလေးကိုခံစားဘူးတဲ့ဒေါသကင်းတဲ့အရတာလေးကိုခံစားဘူးတဲ့တနည်းအားဖြင့်မြတ်စွာဘုရားရဲ့အဆုံးမနဲ့ကိုဒေါသကိုကိုငင်းအောင်လုပ်နိုင်လိုက်တယ်ကိုလောဘကိုကို break out နိုင်တဲ့တယ် ไอ้ไอ้ยาตานี่ตุ้ยๆโอ้ถ้าจังญาศวะพระปูโซอทูก็คันได้ตาญาศวะพระที่ไส้ก่วยยามาตองอากุธุปิ่ดรอไม่หมูတော့จังโกโกไรก็บะดูมะไม่เห็นหนอบุสุญาด้วยจั่นด้วยหญิงลุ่ลั่ลั่อเป็ดสีดาเลยไม่สีดาเลยไม่อยู่ด้วยจั่นด้วยไปไล่ดีโหลญาศวะพระด้วยได้ล่ะด้วยได้ครับดีโหลจั่นမျိုးจั่นได้ล่ะไม่จั่นครับจั่นเนาะ မြတ်စွာဘုရားစိတ်ကြွယ်ရမှာတောင်မကောင်းမှုကိုပြို့တော်မမူတော့မြတ်စွာဘုရားဆိုတော့အဲ့ဒီလိုဂုံကျေးဇူးလေးတွေကိုယ်တိုင်ကိုယ်ပိုင်အသည့်လေးနဲ့ကိုယ်ပိုင်ညာလေးနဲ့ပိုင်းပိုင်နိုင်နိုင်သိပြီးတော့အရဟံဂုံတော်ကြီးရဲ့ကျေးဇူးတမ္မာသမ္ဗုဒ္ဓတမ္မာသမ္ဗုဒ္ဓဂုံဆိုတာသဗ္ဗညုတဉာဏ်တော်ကြီးနဲ့မြတ်စွာဘုရားမသိတဲ့တရားရှိသေးလားမရှိပါဘူးဘုရားအေး တရားမှန်ကမကြံရအောင်လုံးဝဆုံးလင်းအကုန်မြင်တော်မူသောမြတ်စွာဘုရားဟောမြတ်စွာဘုရားမသိတယ်မမြင်တဲ့ကိစ္စမရှိဘူးယုံသလားယုံပါတယ်ခင်အေးခုခင်မယောနှုတ်ကပြောတဲ့ယုံတယ်ဆိုတာတော့တော့တောတာပန်သမားကြတော့နစ်နစ်ချိုက်ချိုက်ပြီးပြီးပြင်းပြင်းเนาะတန်တရာကင်းစွာ ပိုင်ပိုင်နိုင်နိုင်ကြီးညုံသွားပြီစုံပြက်စချပြီတော့ဘာဖြစ်လို့လဲမြတ်စွာဘုရားပြတဲ့တရားလေးအတိလေးတခုဟိုမှာတောတမှန်တယောက်ကရုပ်အောင်းကိုပိုင်ပိုင်သိသွားပြီနာန်အောင်းကိုပိုင်ပိုင်သိသွားပြီအနိစ္စတလုံးပိုင်ပိုင်သိသွားပြီဒုက္ခတလုံးပိုင်ပိုင်သိသွားပြီသစ္စာလေးပါးကို तू ကိုတိုင်းမြင်လိုက်တော့မြတ်စွာဘုရားပြောတဲ့လမ်းဟာအမှန်ပဲမြတ်စွာဘုရားပြတဲ့ တရားဟာအမှန်ပဲအောက်ဘဲဆိုတာသူကိုယ်တိုင်သုံးပြချက်မချနိုင်ဘူးလားချနိုင်သွားတော့ဒီတစ်ခုကိုပိုင်းပိုင်းတိလိုက်တဲ့ဖြင့်ခိုင်မြဲတဲ့သဒ္ဒရားเนี่ยမြတ်စွာဘုရားဘောယုံကြည်တဲ့သဒ္ဒရားကအကျွေးမဲ့အနောက်ရှက်မရှိနောက်ရှက်ကင်းကင်းခိုင်မြဲသွားပြီဖြစ်တဲ့အတွက်မြတ်စွာဘုရားအလုံးစုံတိတယ်ဆိုတာဤကိုမှန်းမြော်ပြီးတော့ခမရိုကြွတို့ပုထုဇဉ်နေတဲ့ပုံမြင်သွားတယ်ပိုတည်သွားတယ်ပိုကြည်ညိုသွားတယ် အလေးနဲ့ထားဖို့ညင်း။တူသေးလား။တူတော့ပူတူစင်းတဲ့အရိယာတူလား။မတူဘူးတဲ့လုံးလုံးမတူဘူးခင်ဗျားတို့ညံလေးနဲ့သိချင်စဉ်းစားအခုဥစဉ်တို့တို့တော့ကောင်းတော့ကရုပ်ချောင်ကြားဘူးတာသင်ဘူးတယ်နာဘူးတယ်တို့တော့ကိုယ်တိုင်းမြင်တာလား။မဟုတ်ပါဘူးမြင်သေးဘူးကိုယ်တိုင်းရုပ်ကိုရုပ်လို့ဆုံးဖြတ်ချက်ချနိုင်လို့ဒိဋ္ဌိဝိသိကိစ္စကြွာသွားပြီဆိုရင်ဒီဘုက္ခုကနော်။သူက ต้นดับันဆိုတာပို့ဖို့မဟုတ်ဘူးဗျ။နိဗ္ဗာန်မြင်ပြီးသားပုဂ္ဂိုလ်။ဗါရဲ့နိဗ္ဗာန်မြင်ပြီးသားပုဂ္ဂိုလ်ပါ။နိဗ္ဗာန်ဆိုတာဒါလို့ तू ကကောင်းကောင်းသိသွားပြီ။အဲ့တော့နိဗ္ဗာန်မြင်သွားပြီ။နောက်ဒီမှခမရိုးကျွတ်တို့အဖြစ်နှိတ်ဆုံးအနှိတ်ဆက်ဆုံးရံသူကြီးဖြစ်တဲ့ဒိဋ္ဌိဝီစီကိစ္ဆာရှင်းတာ။ဒိဋ္ဌိလည်းမရှိတော့ဘူး။ဝီစီကိစ္ဆာလည်းမရှိတော့။ဒိဋ္ဌိဆိုတာလွယ်မားတဲ့အယူတွေ။ဟောဟာဟုံနို့နို့ဒါဟုံနို့နို့ခုခမရိုးဆိုရင်တရားဏတရားဏအထုတ်နေတာပဲ။ ကိုယ်တိုင်ဈေးရောက်မကောင်းဘူးဆိုတော့နေရလဲဟိုဘုန်းကြီးပြောသလိုဒီဖြောင်းနိုင်လေးခြွလိုက်เนาะအခုဖះသွားရင်တော့ပန်းလူရင်လေးဦးစဉ်ကြည်နေတယ်เนาะတွေ့တဲ့စင်သူရှေ့လူလိုက်သလားကို့နိမ့်နံရှည်ရသွားတာတာတုတာတု ออตอดจาตาด้วยตอดจาด่องกับพระฆาก็ไปเก๋มาได้เนาะมหากรุณาโรရှင်ลูกตัดท่าได้พระฤาษีตองตอง4ตอง8ตองมามเนะนี่แหละญินีนาก็อภเวยฤาอุวินก็เอกขันธ์ในอเน่เนาะนี่แหละพระฤาษีไล่ปู่เออพระฤาษีตะสู่ยอกตัวได้แต่พระฤาษีก็ไม่เกลอบอกเนาะพระฤาษีตะสู่ยอกตัวแล้วอปอยอกตาเนี่ยกัปปิยะบอกเลยโหมาจีลูก နင်တို့မြန်မာနိုင်ငံကဗုဒ္ဓဘာသာတွေကြိုးကြောင်လောက်တာဟိုဖုရားလေးတွေရေလောင်းခံမလို့စောင့်နေတယ်လို့နော်အပြင်ထွက်ပြီးငုတ်တုတ်သဘောပါလားအဲ့ဒါပြီးတော့ရှေ့မှာရေးထားသေးတယ်တောက်ကြပါတဲ့ဒီနားတောက်ကြပါလာခဲ့ကြတဲ့ဟိုဘက်ကတင်းနေလားသားပဲလာတဲ့ဂျန်တဲ့ကောင်းငါမဟာကရုဏာမထမ်းနိုင်ဘူးတဲ့ဟင်တနည်းကနေသားတောက်ကြသားတောက်ကြတောင်းသွားကြတော့ရင်အကုသို့ဖြစ်သွားမှန်း ကုဒ္ဒေရော့သွားမလားမရပါဘူးအခုကာမေလို့ကိုနေသွွားတော့အဲ့တောင်းရောက်အောင်ရှာတာသွားပါလားမရပါဘူးဘုဒ္ဓဘာသာတဲ့ထေရဘာရသာသနာတဲ့ဇေဒီသွားကြည့်တာ ਨੇ တလွဲကြည့်မယ်ကြကြိုးကြောင်နော်အုတ်ကြမျက်ပေါက်အယုထပြီးလှုပ်ချန်လျှောက်လှောက်အဲ့ဆင်းတုလေးတွေကစောင့်နေတယ်ကွာငါတို့ရည်လောင်လဲတဲ့ နော်ဆောင်းရင်းကြီးလေအာမနာရှာမချိုးကိုဘဖြစ်ကြီးမချိုးဘူးခိုးသွားလာအောင်ဟောပါကိုယ်တော်လေးတွေအေးရှာလုံးလို့꽽တောင်းနေတယ်သောပါလားခြေဟုတ်ခြေတတ်လားခြေတတ်ပါဗျာပန်းလူလာတော့ဖះဆိုတော့မမြင်မှုလေခင်ဗျားတို့ဒါမှမဟုတ်ဖះကိုစင်းတု껠တယ်အခုစင်းတုတယ်မဟုတ်ဘူးတောင်းမှာ껠သွားပြီဟမ်သောပါလား အဲ့ပုရုဇေနဲ့အရိယာမကွာဘူးလားကွာပါဘူးဟွာသွားပြီအရိယာအဲ့ဆင်းတုတွေလ ାଇ မကြည့်တော့ဘုရားဂုံကိုကြည်တာဘုရားဂုံကိုအာယုံပြုတ်နေတာရှင်းလားပုရုဇေင်ကျတော့မဟာမြတ်မုနိမှဘုရားဘယ်သွားမလို့ဘုရားဘူးသွားမလို့တဲ့ဘယ်တို့တော့မင်းလေးကိုအော်ဘုရားမင်းလေးမှပဲရှိတာဟုတ်လားဒါဖြင့်မြစ်ကြီးနားတည်ထားတဲ့ဘုရားတွေဘုရားမဟုတ်ဘူးထင်နေ เผอตัวมาดูลงพยาบุเลยเบอโหรงใจที่โอ้โหปล่องบ่จ๋าเลยจอกต้มบ่ตินค้าล่ะพยาโลเทินตาวูต้มบาล่ะมาได้ครับရှင်ย่อရှင်ล่ะရှင်ย่อครับงาเด่ပြောได้ลงโนงาจะหลุมบงตึ้งม้าตาได้มั้ยเด่ပြောเลยสอจุกอ่ะง้อนี่ล่ะล่ะสแตนถวนนี่ล่ะล่ะฮะบารู้ပြောเลยเทิน เอ้ยตะเกะอํามานพญากုံดอกูตะเกะติษิเจินน่ะใช่นะใช่ครับครับพญากระโดดปูล่ะครับหึโมราบาดาดิไม่กล้าไปรอโตดอกแค่ดิหึกระโดดปูล่ะครับเค้าครับรู้กระโดด โกซูနေတယ်กระโดจိုးတောင်တိတ်ချစဉ်းစားတာမဟုတ်ဘူးကိုနင်တို့ဒီမှာဩဃာတာငါဆာရွက်တွေဝေထားတယ်နော်ဝေချင်းဝေမွေချင်းနေစုံနေကြအတိုင်းစုံမှာပဲနော်ဟုတ်လားမဟုတ်ဘူးล่ะဟုတ်တယ်ဒါပေမဲ့ဘာမှမစဉ်းစားဘူးเนาะရှေ့မှာสุเป့့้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 ့ စုပေးမယ်ဆရာတော်ရှိတဲ့အချိန်မင်းတို့လိုချင်တာတောင်းပြီးမှတော့ငါဘာပေးနေကြသလိုပဲမင်းတို့တောင်းတာပြည့်กว่าမနေ့ကငါလုတ်လိုက်နော်ဒီနေ့တနာလို့ငါပေးတဲ့ဟာငါမြေတားတို့တောင်းတာတို့လုဆိုပြီးဒီနေ့စုပေးလိုက်တဲ့အာနာလို့ငါတော့လေဖယောင်းတကယ်နှစ်နှစ်ကာကာကတော်ဘူးလားအိမ်သားတွေမှာနော် ਹੀ เสียပြောတာမဟုတ်ဘူးတကယ်တကယ်ဒါတပြင်ပေါ်မှာတောင်ပြောမြောက်ပြောရှောက်ပြောအမေနေရလဲမဟုတ်ဘူးနော်ကျေးဇူးရှင်တီတကူဆရာတော်ကြီးอ่ะဦးဇင်းဆုံးมาဘူးတယ်ဟဲ့အောင်တယ်โอတယ်မမှမဖះမိမဖះရွှေပြင်ပေါ်မှာရွှေပြင်เนี่ยထိုက်တန်တဲ့ဇာခပဲပြောတယ်တင်မဖះနော်ဘယ်သူဆုံးมาဆုံးมาဦးဇင်းတို့အဆုံးมาကိုးနာမှန်သမယခန်းယူပါတယ်မှန်လားဗျာတတိယတော့ အဘိုးစကားမပြောပါဘူးလို့စူးစမ်းပါမယ်ဗောလူကြီးကသုံးမနေလားဆိုတော့စောရကတက်လို့မရဘူးမမ်းပါဘုရား၂5နှစ်ရှိပါပြီပြင်ပေါ်မှာအဘိုးစကားမပြောပါဘူးကျွန်တော်တို့အတွက်တကယ်ထိုက်ထိုက်တန်တန်ပြုပြင်သင့်တဲ့အရာကိုပြုပြင်နိုင်အောင်ဘယ်သူကမှမငဲ့မကွက်ဖဲတော့ပြောရတယ်ဒီတော့ခုနဘုရားကြောပစ်သွားတာလေးကဦးစင်းကပင်ကိုဇေယျတိတ်ကြမ်းတယ် เล่นมาๆเปียงๆเปียงๆนี่บิ่มแม่หลูจั้นหลูซูก้าวได้หลูหมูเนาะพงศ์นี้ผิดล่ะน่ะกูก็อเมริกาซูล้นโลจ้องปูเลยเนาะเดี๋ยวแล้วสู่ตอบิบ่ห้าวถ้าดอกไม่ชินดอกอูบ้าสู่ฮ้อเสียอะไรฉิเตะโลเอ้อออไส้กะใต้ขัดถันกูกูตะคู่ๆจ้วยตัวเอง โจดွားเลยสรว่าโกดิเลี่ยวสรอตาถาโกดิเลี่ยวสรเนี่ยอหม่งผิดตัวมาเนาะ nõ นเนี่ย nõ นเนี่ยจ้อไล่ตาดองไม่คันเอราอุอตาถาเงงๆรุ่งก็滅လုံးจีนส่ายจี้พี่กูไม่บ่าจี้ล่ะเลลุดเนาะทีโลหนีเกเรปู่กูสรอจารย์ตะคู่ส่งลายด้อซะกะอต้อปะตัน အဲ့တော့တည့်ရက်မှာအเจ้าတစ်ခုရှိလို့ဒေါသတစ်ခုဖြစ်တယ်ပေါ့ကွာနော်ဖြစ်လိုက်တာမို့တခါတည်းမိထထောက်တော့မယ့်လှုပ်လို့လည်းမကောင်းသေးဘူးနော်ဒေါသဖြစ်ရင်ကိုယ်တစ်ခုခုကိုလှုပ်လိုက်ရမှကိုင်တတ်တာအဲ့တော့ဟင်းဟင်းကိုကိုထားတာသင်္ဃန်းကြီး ਨੇ ဆိုတော့နော်လူလောကလိုသင်္ဟာဆိုင်လိုမဖြစ်သေးဘူးဆိုပြီးကိုကိုကိုဘရိတ်လေးအုပ်ပြီးတော့ အိမ်ထဲဝင်သွားတယ်အိမ်သာတက်ချင်လို့မဟုတ်ဘူးနော်ခရော့လည်းကြုံရင်ကြုံမှုမှာပါဗျာနော်ဘုံတိုင်းဆိုကွန်းဆိုပြိတ်ထည့်လိုက်ပြီးတော့ဝင်သွားတယ်ဟုတ်သောအเจ้าအနန်လေးလည်းထိုးပါများလို့မှန်လဲကွဲနော်သုံးတသားဆိုရင်မလွယ်ရဘူးသုံးတသားငါးတသားလောက်ကတော့လက်သီးနဲ့ရင်ပေါက်သွားပြီအဲ့တော့ကိုကိုကိုထိမ့်ပြီးတော့အဲထဲဝင်သွားတယ်စောက်ဆိုထိုင်ချလိုက်ပြီးဟင်းနော်ပူလောင်နေတာပူလောင်နေတာ ถามไม่ลงมั้ยเนาะถามไม่ลงมั้ยอะเนาะเอาไอ้มาตะเจกကလေးตริยะล่ะเนาะเราอวิสัยเนี่ยวิสัยဖြစ်ผู้สรตริศีอ่ะตริธาวริยะไสปัญญาเนี่ยจิเนาะตริเล่ถ่าไล่เตอ๋องาโดษะဖြစ်นี่ล่ะเว้ยเนาะดิโดษะเตียดีม้วยหมู่ถ่ามาเตียล่ะแผ่ช้ามาเตียล่ะ nga ko lain tu myao wo taya pya ni da nga ko lain dawsa kin chang taya ri kho ni da pe ni chang nga dawsa ri de law phin ni da le dawsa pu long la ji la lu da di le kat lai da ne khu da ta hi tha ni le dawsa phyat su ngai twa le sait thae ma chi lai le oh ee twa mi ee twa daw che che ai ai na jui kwe paw ma ngou dou thai mi နော ema, no so so rod, so bridge, ်လက်ဥကလေးချီးပြဒေါသကင်းတော်မူသောမြတ်စွာဘုရားရှင်ကိုရိုမြတ်ကြည်အားရှိခိုးပါ၏မြတ်စွာဘုရားဒေါသကင်းတဲ့ဂုံမူမြင်သွားတာပျော်လိုက်တာကိုရှိယကိစ္စမသိတော့ပျော်လိုက်တာပျော်လိုက်တာစိတ်ထဲမှာជីနူးလာတာဒေါသကင်းတော်မူသောမြတ်စွာဘုရားရှင်ကိုရိုမြတ်ကြည်အားရှိခိုးပါ၏ဒေါသကင်းအောင်ဆုံးမတော်မူလေးရှိတော်မြတ်စွာဘုရားရှင်ကိုရိုမြတ်ကြည်အားရှိခိုးပါ၏ เน้นๆก็ก็จุ๊ดตะแตมาไอ้ตะคาหลอกก็รอปูดีล่ะบนี้นั่งเค้าเนี่ยรู้พยาก็รอปูบีล่ะหลุไม่ได้เค้ารู้ยุทธุยี้จี้ๆพี่รอประเซ็งปอกတော့ชะเน่จ่าดาบนี้กุ้งดองบล่ะหมิ่นพี่พี่แหละเจซูบล่ะหมิ่นพี่พี่แหละရှင်းล่ะโกกๆเปลี่ยนเม็จดีอ่ะเปลี่ยนพ่องเนี่ยเมไล่တယ်ငါတို့บาเดพยาก็รอปูบีล่ะ ရှင်ล well> ่ะရှင်ပါတယ်ဗျာသဘောပေါက်သလားပေါက်ပါတယ်ဒီခေတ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 ်ဒေါသဗံတို့ကြာတော့ဖုရရှင်ရဲ့ဂုံနေကိုနှစ်နှစ်កាកាမြင်သွား ಬಿ တဲ့เนาะအခုဥသူမင်္ဂလာကဒေါသကြီးကြီးနဲ့ကိုဒေါသလေးကိုထိန်းသိမ်းနိုင်လို့အဲ့ဒေါသလေးကိုဖုရရှင်ရဲ့အဆုံးမတ်နဲ့အညီနှလုံးသွင်းလိုက်လို့ဒေါသလေးငြိမ်းသွားတာလောက်ကလေးနဲ့တောင်ဒီလောက်မြင်ရဟိုဒေါသဗံနေဘယ်လောက်မြင်မလဲဆိုတာအစဉ်อ่ะမြင်တတ်သွားအခုခမယာတို့ကိုလည်း အဲ့ဒီသဘောတရားရေးလေးကိုအခုရိပ်မိသွားစေခြင်းတိရှိသွားစေခြင်းတဘောပါလားအဲ့တော့မြတ်စွာဘုရားရဲ့အရဟံသမ္မာသမ္ဗုဒ္ဓဝိဇ္ဇာစရဏသမ္ပန္နောနော်ဝိဇ္ဇာအတိစရဏအကျင့်နဲ့ပြည့်စုံတော်မူသောမြတ်စွာဘုရားသောတာပန်တို့မြင်နေမြင်နေခင်ဗျားတို့မြင်နေအမြင်တူမလားတူပါဘူးဟုတ်တူတော်ဘူးသောတာပန်ကြီးကဝိဇ္ဇာအတိစရဏအကျင့်ဆိုတော့သူကိုယ်တိုင်လည်းအတိအကျင့်နဲ့ပြည့်စုံတော်ပြီဖြစ်တဲ့အတွက်သူပြည့်စုံတာသူလို့သောတာပန် အမေညာပုဂ္ဂိုလ်တောင်မှဒီတော့ဆိုရင်တပ္ပိညုတ္တဖုရားရှင်ရဲ့ဂုံကြီးဂုံကြီးစုဘလောက်ကြီးကြဲမယ်ဘလောက်မြင့်မြတ်မယ်ဆိုတာအိုးမန်းဆာလို့မဆုံးကြီးညိုးလို့မဆုံးသံဖတ်တာတဲ့အတိ ਨੇ တခြားစီပဲရှင်လားရှင်ပါဘုရားတဘောပေါက်ပြီလားပေါက်ပါပြီတောတဘာမှာဒီအချက်ဖုရားရှင်ရဲ့ဂုံကြီးစုကိုကောင်းကောင်းစွာသိမြင်သွားတဲ့ဂုံ ਨੇ ပြေစုံသွားပြီ အဲ့တော့ယိုယိုလေးအရတစားကားနဲ့ပြောရရင်တောတပန်ဟာဖျားမြင်သွားပြီတဲ့။ဗါ့ဒဲ့။ဖျားအိုမြင်နေတော့ဗျာ။ဖျားကူမြင်တဲ့ဂုံနဲ့ပြည်စုံသွားပြီ။ရှင်းမလား?ရှင်းပါဗျာ။ဒါကြောင့်တူတော်ကောင်းတို့ကဖျားကြော့ဘူးပြီလားလို့မေးတဲ့အမေးရဲ့အတိတ်ပဲအတိမ်နဲ့ကိုကိုယ်တိုင်သိအောင်စဉ်းစားပါ။နစ်တရားမြင်သွားပြီ။ဗါမြင်သွားတယ်? ตัคคาโรภกวะตารโมดีนาเลยะเตียกု so ံวะดีอาซะตัคคาตะဆိုတာမြတ်စွာဘုရားရ uh ှင်က uh ိုရိုမြတ်ကြီးကိုရိုတိုင်းကောင်းစွာဟောကြားတော်မူတော်လိုမပါဘူးလားကောင်းပါဘူး။မြတ်စွာဘုရားဆိုတာဘယ်လိုပုံကူမျိုးတော့သာဝေဘနဲ့တရားကိုဆင်းရဲမဘူးတရားမမြတ်။တัปปิญุตဏ်ညာရှင်မြတ်စွာဘုရားမတိမမြင်တဲ့ကိစ္စရှိသလားမရှိပါဘူး။အလုံးစုံသိမြင်တဲ့ပုဂ္ဂိုလ်ကြီးကဟောထားတဲ့တရား พยายามเห็นธรรมี้ละปกโกสรอกพยายามหินฮ้อได้เตียาติเนาะอัจจิเม่มันกันโดอัจจิเม่อัจโจสิโดဟอกครูเค้าเหมียวโดพยายามหินเอะอสงมาใต้เนี่ยไล่หน่าจิ้นต้งเม่สู้ยิงโกตด้วยอัจโจซี้บัวพิท้วนไหนบ่พิท้วนไหนไม่ท้วนครับครับยาไหนบ่ยาไหนไม่ท้วนครับครับมุตตาเปลาะดันเนี่ยมุตตาไม่เปลาะดัน ပေးရချမ်းတာကျုံလားကျုံပါလို့ပွဲစားတွေသွားမေးကြည့်ဟမ်အင်းဆောင်ရှင်ယောက်ျားမိန်းမတွေမေးကြည့်လင်းနေမရတရားနဲ့တရားပတ်လိန်နေတာမလိန်လဲ꽌ပြီအဲ့လင်းမရသောပါလာ ရတေ oh. <laughs> ာ <editors> ့ခံယူထားတာကကိုကမှုသားမပဩအရှင်မြအကုန်မှန်ကြီးလုပ်နေဘယ်လိုလုပ်ပေါင်းမလဲဗျဟင်တောတာပန်ဒီလိုမဟုတ်တော့မှုသားကြင်ချင်းကသာငိမ့်ချမ်းချင်းမြဲမြန်ချင်းခိုင်မြဲချင်းတည်တံ့ချင်း ချမ်းသာခြင်းဆိုတာပိုင်ပိုင်နိုင်နိုင်ទីသွား။အဲ့တော့သွက်ခန္ဓာဂုံကိုမြတ်စွာဘုရားကောင်းစွာခေါ်ထားတာမြတ်စွာဘုရားတရားသည်အပြစ်မရှိချွင်းချက်မရှိအမ်တန်မှန်ကန်တယ်ဆိုတာကောင်းကောင်းကြီးទីသွားပြီ။အဲ့တော့သွက်ခန္ဓာဂုံကလေးကနေနားလိုက်ပြီးတော့သွက်ခါတော်ဘဂဝန္တရောတန်ဋိဌိကောတန်ဋိဌိကောဆိုတာကိုယ်တိုင်မြမ်း တရားဆိုတာသူပြောသူလူပြောเนี่ยလမ်းဆုံးมาล่ะကိုယ်တိုင်မြင်ရมาล่ะကိုယ်တိုင်မမြင်သိသိอยู่แล้วบามาไม่ยုံแน่อုံးမြင်အောင်โจซาอากาลิก็တရားဆိုတာနေရွှေเยရွှေအโจဘေးကส่องနေရတဲ့အမျိုးလားအခါမလင့်အโจဘေးだล่ะဟုတ်ပါဟုတ်ရလား ဟွଁဟုတ်ပါရဲ့ခေတ်ကောင်းတာလုံရင်မကောင်းတာလုံရင်မကောင်းတာလုံရင်ဒါပေမဲ့ဦးမမကောင်းတာလုတ်တဲ့လူတွေကြီးပွားနေကြတာဩဇာတွေတဲ့ရောက်နေကြတာဒီနေ့ဒီတို့လှုပ်ကိုမလှုပ်နိုင်ဘူးဟွଁဒါပြအကาลีကောဆိုတာဟုတ်ရဲ့လား บ่รู้หุบดาတော့ဘူးသူသူဘူးရနိုင်ပါတယ်ခင်ဗျာဟုတ်ပြီအဲ့မကောင်းတာလောက်တဲ့လူတွေじゃဘာလို့ကြီးပွားနေတာလဲအေးเจ้าလေးကြာပါဗျာအဟောင်းစားတွေပါဗျာဗျာတော်ဒါဖြစ်ရင်နေုံနေို့အဟောင်းစားတာလောက်ပဲခင်ဗျားတို့မြင်တာအဲ့ဒီမဟုတ်တာလောက်တဲ့လူတွေချမ်းသာနေသလား อคุณว <py at led> <speaking einer> ัยโดจี้ไปไปเบ้มันไม่ถอยเยอရှင်းล่ะอกาลีโกဆိုတာဒါအကျိုးမပိသိပြုလို့ထင်မနေနေဒီနေ့အခုသို့လှုပ်ဖို့အခုจันทร์နေจันทร์ကလေးอ่ะဆင်းရဲနေရှင်ล่ะနေတော့မခံမနိုင်သိဘာဖြစ်လို့ဆိုတော့တရားเนี่ยမ ठी တွေ့ရသိလို့ကောင်းတာလှုပ်တဲ့လူအခုစိတ်ကောင်းနှလုံးကောင်းထားတဲ့လူอ่ะအခုကောင်းပြီ ငွေရချိန်မှရမယ်၊ရာဓုတက်ချိန်မှတက်မယ်၊ဂုံရှိချိန်မှရှိမယ်။ယင်ထဲမှာတော့ဘာဖြစ်နေလို့။အေးနေပြီဗျ။ကျေတို့ကခုအေးတာမြင်မှမမြင်မဲ။ရှင်းလား။ရှင်းပါဗျာ။တဘောပေါက်လား။ပေါက်ပါရဲ့။ခုကိုယင်ထဲမှာတရားသောစိတ်ကလေးနှလုံးသွင်းလိုက်တာနဲ့သွင်းပြီဆိုတာနဲ့အေးပြီ။အဲ့နဥစဉ်ကမဲတော်ကြီးတို့မဲတော်ကြီးတို့ခဏခဏပြောရတယ်။ဥစဉ်တော့မွဲတယ်။ န <inaudible> <wai> ော <conclusions> ်ငယ်ငယ်လေးကြည့်တိစ္ဆာလေးပါတရားသိတယ်စ조사ပြီးလုံနေကြတယ်အဲ့တော့မယ်တော်ကြီးကမယ်တော်ကြီးတို့ကစီပွားရေးအဆင်မပြေတိုင်းသူဘာပြောတော့ဆိုတော့ຫນားတော့မဟုတ်တာမလုံလို့လာမသိဘူးကွာမွဲတာဦးဇင်းကသင်္ကန်းဝတ်ဗိဓိမာတရားတွေပါနေသင်ပါညာလုံးပြီးတော့ကွဲတော်ကြီးမှားနေပြီမှန်တာလုံလို့မွဲနေတာမဟုတ်ဘူးအကြောင်းမကောင်းလို့ မွေးနေလားအခုမန္တာလုံနေရတဲ့အရာတာကိုတိအောင်လုတ်ပါတက္ကကြီးမန္တာလုံမန္တာပြောနေရတဲ့ဓမ္မအရာတာလေးကိုမြင်အောင်လုတ်ပါတက္ကမာကြီးအမေဖေကိုသုံးမရှင်းလားဟိုမှာမဟုတ်တာလုတ်တဲ့လူတွေじゃကြီးပွားနေတာဟာတော့မပြောနဲ့အဲ့ဒါကိုကခမင်းလောလောဆယ်သူတို့ဘောမှာအဘိ္စာဘွားနေလို့ခမင်းစင်းရဲနေတာရှင်းလား ခင်ဗျားမန္တာလုတ်တဲ့သာပြောနေတာသူများကြီးပွားတာသွားပြီးမနာလိုနေတော့ဟင်မစ္စရိယစိတ်တွေကြောင်းခင်ဗျားစင်းရဲနေတာရှင်းလားရှင်းပါတယ်ဘောပေါက်သလားဘောပေါက်ပါတယ်ကိုเจ้าကိုသိအောင်မလုပ်ဖဲနဲ့သူများနဲ့နှိုင်းရှင်ပြီးတော့မနာလိုမရှုစိတ်နော်မကြည်ဘူးညိုညင်ညူစုစောင်းမြောင်းနေကြတဲ့ကုသိုလ်စိတ်လားအကုသိုလ်စိတ်လားအကုသိုလ်စိတ်ပါအဲ့ဒီစိတ်ကြောင်ခင်ဗျားပြူလောင်နေတာ အကလီကောတရားဘယ်တော့မှအချိန်မဆိုင်ဘူးအခုကောင်းလာလို့ယင်အခုကောင်းကျိုးပေးနေပြီစိတ်နှလုံးတွေချီလင့်ခြင်းအေးချမ်းခြင်းတက်ကြွခြင်းလန်းဆန်းခြင်းနောက်ကဂုံတွေအပြည့်အေးမကောင်းတာလို့ယင်လေမကောင်းကျိုးကိုကိုကိုတူတော်ကောင်းကြီးဆိုစိတ်ပရိကြီးကြင်ထားပြီးသူပြားကြီးဝါရမနာလုံနေတာအဲ့ဒါတူတော်ကောင်းလာသူရုံပါလားပြုလို့တရားလားအကုသို့တရားလား သခရခခခလလ်မကလသ်သသသာပမတာမောနင်အပစာျာသသလသတ်ြကမပ်နခစခရန်သ်ခတ်ပခခသပေခနသ်။ တရားကုန်ကျေးဇူးသည်မှန်မှန်မှန်ပါဘုရားအခုကြာဘူးနားဝရှိသွားပြီယင်ထဲမှာကိုတိုင်းသုံးဖြတ်ချက်ကြီးချနိုင်တဲ့တရားအမြင်បိုင်းရှင်နေဖြစ်အောင်조사တောတာဘာងကဖျားမြင်နေတရားမြင်နေတရားကိုသံဒိဋ္ဌိကဂုံကိုလဲបိုင်းបိုင်းណែនနေမြင်နေအកាលိကဂုံကိုလဲបိုင်းបိုင်းណែនနေမြင်နေအေဟိបត្តិကတရားဆိုတာအေဟိလာဘបត្តရှုပါလို့ အစစ်စစ်ခံနိုင်တဲ့အစမ်းသက်ခံတရားမြတ်စွာဘုရားတရားကြိုက်တဲ့လူလာခဲ့မယုံတဲ့လူကောယုံတဲ့လူကောစမ်းကြည့်တဲ့လူကောလာခဲ့ကြိုက်တဲ့လူစမ်းကြည့်အစမ်းသက်ခံတရားရှင်းလားရှင်းပါပါဘုရားလောဘရှိတဲ့လူကပူမလားအေးမလားပူပါပါဘုရားစိငယ်မလားချမ်းသာမလားစိငယ်ပါပါဘုရားလောဘကင်းတဲ့လူက เอเจนท์เน่ชั้นดาเรเลตွေ့เลุ้กจิไลบะดูมะโซเลุ้กจิเอหิบาธิโกอัปปันนีโกดีเตียาတော်ริห่า nõ กกะริ่นเปียวเนียะเมอะหยาแล่มะบูกซาวเท้ริ่นยี้มัดท่าเมอะหยาแล่มะบูกเบลูรู้อะกูเน่มะกวาเนาะส่องท้าอะเตเตียา เตย่าซองลีเอเจียนลีฉันดาลีရှင်းလားอัปปန္เนยီก็กั้นอยู่มะပြတ်ส่องทินတော့เตย่าเด้ชินะกะล่ะနောက်တစ်ချက်ก็ใต้ก้าวเลยเเบยเตย่ามาปิสตะนวีทิตัปปอวินญูหิวินญูหิปัญญาရှိတော့ပုဂ္ဂိုလ်ဒီမိမိเตย่าကိုဆောင်ရင်ส่องตลอดပါเลยยะเร่ ပစ်တန်ဝေဒီတက်ပေါ်ကိုဆောင်းတော့လောက်ပဲရမှာကိုလှုပ်တော့လောက်ပဲကိုရမှာဓမ္မတိတ်ပြီးတော့စင်ကြဲတဲ့အတွက်เนาะလှုပ်တာแท้လေပုံမရလို့လှုပ်တာแท้လေย่อเลยไม่ได้တကယ်အေးအောင်လှုပ်နိုင်ရင်တကယ်အေးပါလိမ့်မယ်တကယ်အေးအောင်မလှုပ်နိုင်သေးရင် တကယ်မအေးနိုင်နေပါဘို့ဘာလို့မအေးတာတော့အေးအောင်မလှုံနိုင်သည်လို့ไอ้တရားခုဂျေซูလေးอ่ะเทศน์ชาหน้าท้องเนาะปิสตะนเวฑิฏ္ตัพพวิญญูหิวิญญูหิปัญญาရှိတော့ပုံပို့သည်ปิสตะนอทีอทีเวฑิฏ္တัพกูສ່ອງຖ້າຫຍင်ສ່ອງຖ້າດ લા ກູຢ່າແມ່ລົ້ມດ લા ເພຢ່າແມ່ ခုခမရောနေဗာမြင်မှုပြီလားမြင်မှုရောမရှိလို့လားမရှိပါဘူးခင်ဗျာမရနိုင်လို့လားမရနိုင်ပါဘူးခင်ဗျာဟောရှိတာနဲ့ယုံသလားယုံပါတယ်ခင်ဗျာရနိုင်တာဟောယုံပါတယ်ခင်ဗျာဒါပြမလုပ်မရသေးတာရအောင်မလုပ်သေးလို့ကျင်းရက်လားကျင်းပါတယ်နေဗာမရှိလို့မရတာလား มองบ่ปู๊บิ่่ไนบานก็อู้เค้าเค้าย่าโลอาลုံไนบานณฎวยวตันติเกเพิ่นโลอนีหน้ามาเรดี้ชี้นี่พี่ตาจินะติเนาะจินะครับเอ้ตอดะบานก็ดาริป่ายๆไหนๆติดตั้วไปเด้ตะยาตะลุงตะลุงโกเมียนญาบုံจีนกูเค้าย่าโลปุถุเซนนี่อเมียนเนี่ยอริยะอเมียนตู๊ดล่ะบ่ตู๊ดบ่ตู๊ดอริยะก็ตะยาโกก๊องซัวเมียนตั้วไปพระองค์แหละเมียนเน ตังกาโหเลอมีนน so, ี่กูข мя รุอมีนล่ะมีนนี่บ่เค้ายรุมีนน่ะพุ่งี้ดิศีลน่ะโกพุ่งี้อ่ะบ่รู้โหโกรอกอ่ะบ่รู้ดีโกรอกอ่ะบ่รู้ซุเรงาพุ่งี้ตู่พุ่งี้ฮะตังกาโซรากตบติปันโนบควะตอตาวกตังโก မြတ်စွာဘုရားရဲ့အဆုံးအမကိုကောင်းစွာကြင့်နေတာတန်ကဥဆုံးပฏิပန်တော့ဖြောင့်မတ်စွာကြင့်နေတာတန်ကညာယပฏิပန်တော့လျော်စွာကြင့်နေတာတန်ကဟောကောင်းစွာဖန့်ဖြောင့်စွာမှန်စွာလျော်စွာဟောဘုရားရှင်ရဲ့အဆုံးအမတိုင်းကောင်းစွာဖြောင့်စွာမှန်စွာလျော်စွာကြင့်နေတာဘာခေါ်တော့ တန်္ကာအဲ့တော့မြတ်စွာဘုရားရဲ့တပည့်သားတန်္ကာဆိုတာအရိယတန်္ကာတိုင်းတန်္ကာတိုင်းဒီအဲ့ဒီဂုံ၄ပါး ਨੇ ပြည့်စုံနေနော်ဘုရားကအာဟုနေယောပါဟုနေယောဆိုတော့ယောတွေကိုခန့်ထားလိုက်ယောဆိုတာတော့ခမရိုးအတွက်အကျိုးများဖို့နော်အဝေးကဆောင်းလာတဲ့ပစ္စည်းတွေလူတင်နေဧည့်သည်တွေထားတာတွေလူတင်နေဆိုတာဒါလူအောင်ပြောတာဒါအဲ့ဒါတန်္ကာဂုံ၄ပါးတကယ်ဂုံအစစ်ကဒီ၄ပါး မြတ်စွာဘုရားအဆုံးအမတိုင်းကောင်းစွာကြင့်တာပါလေ။တန်ခါ။လောကမှာကောင်းစွာကြင့်နေတဲ့တန်ခါတွေရှိမရှိရှိပါရဲ့။ရှိတယ်ခင်ဗျားတို့ကကောင်းစွာကြင့်နေတာတော့မမြင်ဘူးမဟုတ်တဲ့ဘုံကြီးတွေကြားတော့ခင်ဗျားတို့မမြင်네။ပြီးတော့တန်ခါတွေဘာဖြစ်တယ်ဂျံဖြစ်တယ် live ပေါ်မှာတန်ခါမဟုတ်ဘူး။တန်ခါဆိုတာတမ္မေဂောဟိတန်ကော။တမ္မကဘုရားရှင်အဆုံးအမတိုင်းညီညွတ်စွာကြင့်နေတာကိုမှဘာခေါ်လဲ။တန်ခါပါပါရဲ့။ကျင့် nats လား။ကျင့်ပါပါရဲ့။ရှင်ရောရှင်လား။ သသကကကသရများကြော်လင်ရာသကရမားပြ်လု။ရသကကအရံပြုးပြမှလ။ရကရးမှာပီော်ပုစောသသမကြောများမောကကဖုံ်ရကဖုံီးသူဖ။ကလတငသူလလ်ကြောင််သူကြောင်။ งาหลุดอะไรเจ้างาพุ่งนี้ไปท้ามั้ยอ้าชุบๆกูแค่แล้วโตบาล่ะมาป่ะครับพุ่งนี้ไม่เตะหลุดอะไรเจ้าตุตติเปียนควาดๆหึเจนน่ะดล่ะเจนได้ครับเอ้อพุ่งนี้เมียนมาล่ะตางกาเมียนมาล่ะอ๋อตอดตบังตางกาโหเลเมียนตัวไปญินล่ะ เออตอฏาบามาปี่ส er ่งต er> ัวได้กุญเนี่ยบาเลยบะยาโหเลยเปลี่ยนตัวไปบะยาโหเลยเปลี่ยนตัวไปตันนาโหเลยเปลี่ยนตัวไปบะยาอะกูอุเซนပြောတာသဘောပေါက်လားပေါက်ပါတယ်ခင်ဗျာကြည် ёр ကြည်นึกกันล่ะကြည်နึกပါတယ်ခင်ဗျာโอเคနောက်ဆုံးတစ်ချက်อ่ะริยะรู้ชี้ม้วนอัดแต่ตีละเนี่ยเลยปี่ส่งบีเนี่ยบาเลยอ่ะริยะรู้ชี้ม้วนอัดแต่ตีละเนี่ยเลยปี่ส่งบีอ๋อตะလုံးเลี้ยงจั่นซี้เด้อครับ အရိယာတို့ချီးမွမ်းအပ်တဲ့တမာဓိနဲ့ရှင်တဲ့တီလာတဲ့မလေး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 ဒါလေးဘလိုဘလိုဘလိုလက်အရိယာတို့ချီးမွမ်းအပ်တဲ့တမာဓိနဲ့ရှင်တဲ့တီလာပါဗျာအဲ့ဒါမပြောတာဘုံကြီးပြောလို့ไล่ပြောလိုက်ရတာပဲเนาะအရိယာတို့ချီးမွမ်းအပ်တဲ့ဗာနဲ့ရှင်တဲ့တမာဓိနဲ့ရှင်တဲ့ သောတာပန်အရိယာရဲ့စိတ်ဟာဖောက်ပြန်ခြင်းပြောင်းလဲခြင်းရှိတော့အဓိတိလအဓိစိတ်တာအဓိပညာအခုဒီမှာပြောလိုက်တာကအဓိတိလနဲ့အဓိစိတ်တာကိုပြောတယ်အဲ့ဒါဘာလဲဆိုတော့အဓိပညာရဲ့အမှတ်ကြောင့်ဟောသီလနဲ့စိတ်ကိုပြောမိပေမဲ့နောက်ကဘာပါပြီးသားတော့ပညာပညာရဲ့အမှတ်တိုင်ဟာသီလနဲ့တမာတိ ပညာပြိုင်နိုင်သွားတဲ့ပုံကဘယ်တော့မှတမာရီໃຫရင်မရှိတော့အခုတကယ်ပညာရှင်နေမဟုတ်လို့ခင်ဗျားတို့လောကမှာတမာရီໃຫနာတွေ ਨੇ တွေ့ရတဲ့ဆရာဝန်မပီသားတဲ့ဆရာဝန်အင်ဂျင်နီယာမပီသားတဲ့အင်ဂျင်နီယာចောင်းဆရာမပီသားတဲ့ចောင်းဆရာဟိုဟာမပီသားတဲ့ဟိုဟာអ្ហ៎အထူးမှန်နေじゃပြောလို့မဖြစ်ဘူးเนาะဟိုတဲ့တော်တွေလဲဘာမှမပီသားလို့ဘာမှမပီသားတဲ့တိုင်းပြည်ဖြစ်နေ ရှင်းလားဟုတ်ပါသောပညာကမခိုင်လုံးတော့တီလာလည်းမမြဲဘူးတီလာဆိုတာကျင့်ဝတ်ចောင်းဆရာမှာောင်းဆရာကျင့်ဝတ်ဆရာဝန်မှာဆရာဝန်ကျင့်ဝတ်အင်ဂျင်နီယာမှာအင်ဂျင်နီယာကျင့်ဝတ်အင်တောင်ဦးစီးမှာအင်တောင်ဦးစီးကျင့်ဝတ်အင်တောင်ရှင်မမှာအာမင်သူတို့ကဟုတ်ပဲဒီလေတော့သူတို့မပါဘူးထင်တယ်သွားပါလားသာသမိမှာသာသမိကျင့်ဝတ်မိဘမှာမိဘကျင့်ဝတ်ဆရာမှာ ดับีมาอจีเกมาหนอกไลมาตูจีนวะเนตูရှိတယ်ดောပါละပါပါปัญญา ddot 띠กาจีนวะไขเมออหล่าบะลัลบ้าจองเลยอจิไม่เป็บพูตက်กายะยาดูกုံดูดิ่ด้วยเลยอจิไม่เป็บพูกี่โลกะบွယ်ตสะสึ่ละหมั่นด้วยเลยอจิไม่เป็บพูมะทา ปัญญาไข้เมี้ยนี่တော့ตีละလဲไข้เมี้ยတယ်တမာဓိလဲไข้เมี้ยတယ်တောဘောပါလ่ะပါပါเลยပြီအဲ့တော့ဟိုကဒီမှဖျားမင်းတရားမင်းတန်ガမင်းနိုင်เนี่ยအဓိပ္ပာယ်ပိုင်းရှင်ကြီးဖြစ်နေတဲ့တွင်သူဒီอริยะတို့ချီးမွမ်းအပ်တဲ့ตมะฎิเนี่ยရှင်ねဆိုတာဒါသူစိတ်ดีဘယ်လိုဘယ်အเจ้าဘယ်လိုลောกรံမြို့ย้ายปုတ်หล่าလို့มา ဟုတ်ခမရတို့တီလာယူတိုင်းမှာဥစဉ်တို့ထဲထဲပေးတာရှိတယ်ဇီဝိတန်စစမာနောပိမပြောဘူးလားမပြောပါဘူးစစစလုံးစွက်စစဆိုတာကစွန့်လွတ်ခြင်းနော်စွန့်လွတ်ခြင်းအဲ့ဲ့ကိုဟောတယ်အဲ့တော့ဇီဝိတန်အသက်ကိုစစမာနောပိစွန့်လွတ်ရညာတော့လေတိခဘရမိမိတို့စောင့်ထိန်းထားတဲ့တီလာကိုနစစာမိမစွန့်တော့ပါဘုရားအဲ့ဒါခမရတို့အရိယာပညာနဲ့ရှင်တဲ့တီလာမျိုးကိုခမရတို့အထုံဝါသနာအလေခြင်းဖြစ်သွားအောင်လို့ပြီးနည်း အရိယ sure. no, ာဟ yeah, no. oh? <ina cosmetics> <that> ာအသက်ဆွံ့ရမယ်ဆိုရင်တောင်တိရလို့ဆွံ့တော့ရှင်သလားရှင်သပါဘုရားကြည်ရောကျိန်းသလားကျိန်းပါဘုရားအခုခင်ဗျားတို့ကြွတို့มาကြာတော့အသက်ကိုခဏထားလို့နော်စီးစိမ်ဥစ္စာအတွဲ့ဆိုလဲအငတ်မခံနိုင်ဘူးအမွဲမခံနိုင်ဘူးလိန်သိရင်တော့ခိုးသိအောင်တော့အနိုင်ကျင့်သိရင်တော့ဟင်ပညာမဲ့တွေတိုင်းနေတဲ့တိုင်းပြီဆိုတော့ စေးရေလုတ်တဲ့လူอ่ะတောင်အာနာရှင်ဖြစ်နေ။ဒီရှောင်းလာနေဟိုမဲ့ပို့မပို့နိုင်ဘူးလေ။လာထား။သွားပါလာ။သူ့ဟိုအဲ့ဒီလှုပ်လှုပ်ဖို့သူ့လာကပေးထားပြီးသား။ဒါပေမဲ့ဟိုပညာမဲ့တွေကလဲနင့်ငါလာကပေးထားပြီးသားငါတို့ထဲကနေထမင်းကျွေးတာနင်းစားနေတဲ့ထမင်းဗားထင်လို့သွားပေးကြည်လို့မပြောရဲဘူး။ ဉာဏ်မဲ့ပညာမဲ့ချင်းဆိုတော့နှခမ်းပဲချင်းမိမှုတော့တဲ့နေတာပဲလှုပ်လိုက်ပါへနင်းကလေဘယံပရာတိုင်းပြီအရှင်ပြပြောတော့ဟုတ်တယ်မပြီးရင်ပြီးမှမပြီးပဲเนาะကိုတော့ကတော့ပုံမှန်လေးနဲ့အဆင်ပြေတယ်ဗါလဲပုံမှန်လေးဆိုပါပြီးမှလှုပ်တာပြီးမှလှုပ်တာဟုတ်ကဲ့လားခုပုံမှန်လေးရဖယ်ထားတော့ပြီးလို့လည်းမရဘူးလှုပ်လည်းမလို့ หึเอปัญญาแม่ต้ายบีอาจารย์จูอกางโซม้าอมันบ่ตีเดะอาการจ้ะတော့บยันบราลุกขึ้นอ่ะลุกนี่จ้ะกูลุกนี่ละลูกกูกุกูโห่ล่ะบีลูกทีนี่ญินเนาะเก้าบีเอ้อจิอริยารู้มีที่มาติบะยาโห่見ตั๊บบีนี3 အရိယာတို့ချီးမောအပ <Yeah. S 1> ်တဲ့တမာဓိနဲ့ရှင်တဲ့တိလသူဒီ၅ပါးတိလကိုခ <Yeah. S 1> ้าဖို့ပစိုးကဲ့သို့မြဲသွာ <Yeah. S 1> းပြီတဲ့ဘယ်တော့မှဖောက်လဲဖောက်ပြန်ကြင်ကြင်မရှိတော့ဒါရင်လားဆိုတော့မဟုတ်သေးပါဘူးတဲ့သူဒီတဲ့တိဒင်တိတ်တိုက်တဲ့တရားမှန်သမျှကိုကိုယ်ပိုင်ညာနဲ့ကိုယ်တိုင်းបိုင်းချပြီးတော့မဖြစ်လေတိသွားပြီဘာတွေတိသွားတယ်လဲဆိုတော့ သမ ्यास ပါဘုရားဟောတာအဝိဇ္ဇာကိုအဝိဇ္ဇာမန်တိသွားပြီတကားကြီးတဲ့ရှင်းရလားရှင်းပါတယ်အေးအခုတော့ရှင်းတယ်ပြောသွားနောက်မှအိမ်ရောက်ပြန်စဉ်းစားเนาะအခုကတော့အဦးဇင်းခင်ဗျားတို့ဖြေနိုင်အောင်မေးလိုက်တာကိုရှင်းရလားဆိုတော့မင်းတို့ရှင်းပါတယ်ဗျာမရှင်းတာတော့တိဥပ္ဖျာเนาะအဝိဇ္ဇာဆိုတာမောဟမောဟဆိုတာတတိမရှိခြင်းဝရိယမရှိခြင်းပညာမရှိခြင်း တရီကင်းလွတ်နေတာအဝိဇ္ဇာဝရိယကင်းလွတ်နေတာယော့နေနေတာအဝိဇ္ဇာကိုဖြည့်ကျင့်တဲ့တရားကိုမဖြည့်ကျင့်မလုဒ်တဲ့အလုပ်ကိုလုလုဒ်တဲ့အလုပ်ကိုမလုတာအဝိဇ္ဇာရှင်းသလားရှင်းပါဘူးတခါအမှားအမှန်ကိုပိုင်းခြားမသိတာအဝိဇ္ဇာပါလားကောင်းကောင်းသိသွားပြီတောတာပါက အဲ့ဒီအဝိဇ္ဇာအကြောင်းခံလို့အဝိဇ္ဇာပစ်เสียပါလို့သင်္ခါရပုံညာပိအပုံညာပိဆိုရဲကုသိုလ်အကုသိုလ်တွေအလွန်ကြုံမလုပ်ဘူးလားလုပ်ပါတယ်လုပ်တဲ့အတွက်ခန္ဓာဗဏ္ဍပါရတော့အာဘာပါတယ်ပြောပါလေဝိညာဉ်အဲ့ဒီမှာသောတာပန်တို့ကသင်္ခါရအကြောင်းကိုလည်းကောင်းကောင်းသိပြီဝိညာဉ်ကိုလည်းကောင်းကောင်းသိပြီဏ္ဍယုတ်ကိုလည်းကောင်းကောင်းသိပြီသဠာယနာကိုလည်းသေကောင်းကောင်းသိပြီဖသကိုလည်းသိပြီဝေဒနာကိုလည်းသိပြီအခုခမများတို့သိတဲ့သောတာအတိနဲ့သောတာပန်အတိတူသလား မတူသောတာပန်အတိအရင်အွယ်လေးပြောပြမယ်နော်သင်္ခါရပစ္စယဝိညာဏရသွားတော့လူပြိတ္တရီဝိညာဉ်နဲ့နတ်ပြိတ္တရီဝိညာဉ်တူလားမတူပါဘူးခင်ဗျအေးခင်ဗျားတို့ကမတူဘူးပြောတယ်သောတာပန်ကြတူတယ်လို့ទីတွာဟောဟွာဦးလားမဟုတ်ပါဘူးဘွာတယ်အဲ့တော့ကြည့်လေဒီမှာပြိတ္တရီဝိညာဉ်ဘယ်အကွက်ထဲမှာရှိတော့နိအကွက်ထဲမှာ ဒီမှာလူပြိတ္တတွေဝိညာဉ်မနုဿဝိညာဉ်ទេဝဝိညာဉ်လို့ပါလားမပါဘူးဗျဒီလိဆိုင်နာဝိညာဉ်လို့ပါလားမပါဘူးပြိတ္တာနာဝိညာဉ်လို့ပါလားမပါဘူးမပါရင်ဝိညာဉ်အမျိုးစားချင်းအလုံးဒူတူပဲတူတာမှဘယ်နေရာသွားတူတော့ဆိုဒီမှာဘာသစ္စာလောကသစ္စာပါဟုတ်လူပြိတ္တတွေဝိညာဉ်လည်းဘာသစ္စာလောကသစ္စာနတ်ပြိတ္တတွေဝိညာဉ်လည်းလောကသစ္စာဘုဆုပြိတ္တတွေဝိညာဉ်ဆိုတာဇာတိဇာတိရရင်တော့ကဘာလာတော့မပါ ဇာမရဏလာမယ si er ja ်ဆိုတော့ဝိညာဉ်ရပြီပြိတ္တိရေဝိညာဉ်ရပြီဇာတိဣဇရာမရဏမရတဲ့ဝိညာဉ်ဆိုတာမရှိဘူးသောတာပန်ကြရတယ်လို့မြင်သွားပါရှင်းလားရှင်းပါပြီအဲ့တော့ဝိညာဉ်အကြောင်းလဲကောင်းကောင်းသိပြီဏယုတ်တက်လိုက်တာဖသဝေဒနာလေးလည်းသိသွားတယ်လို့တဏအကြောင်းလဲသိပါပြီသိပြီဥပါရံအကြောင်းလဲသိပါပြီကာမဘဝအကြောင်းလဲသိပါပြီဇာတိအကြောင်းလဲသိပါပြီဇာမရဏအကြောင်းလဲသိပါပြီဘယ်သူတို့သောတာပန်သိသွားတာရှင်းလားရှင်းပါပြီဒါရင်ခင်ဗျားတို့ပါလို့ ดูโลตีအောင်ลงอ่ะตอดาบันไม่ตีจริงมุล่ะตีบ่ได้ครับตอดาบันตียินบ่ผิดหรออเปรก้าเป็ดบีคุณน่ะไม่เปียวล่ะไม่เปียวมันเนี่ยมันต้องตีเติมอ่ะอกอออีจ๋านะกวานเนาะดิจิแลกินบีวิสิกีสารแลกินบีไม่เปียวล่ะไม่เปียวไอ้กုံนี่ไม่รู้จริงมุล่ะไม่รู้จริงครับอกอเปร4ไบใส่มฉอาเรบว่ะเนี่ยใส่ฉอาเรบว่ะไปหาก้านใส่ฉอาเรครับงาตียินอเปรไม่ตั้วพูลูก සෝභ්‍ය ချက်ឆ াবি てရရင်မကောင်းဘူးလားမကောင်းပါဘူး။အဲ့တော့သောတာပန်นี่တရားအလုံးကို띠သွားပြီ။เนาะအဝိဇ္ဇာစဇာမရဏာဆုံးတရားတွေအကုန်လုံးလဲ띠သွားပြီ။အဲ့တော့띠သွားတဲ့အွဲ့ဒီပုဂ္ဂိုလ်သည်အလိုရှိけれဆိုရင်တุกိုလ်သူသုံးတတ်ကြည်တဲ့ကသောတာပန်ရဲ့ဉာဏ်ထဲမှာသူသည်အပယ်လေးပါးနဲ့သူနဲ့လုံးဝမသက်ဆိုင်တော့ဒီဘဝသုတိမနေသိရင်ငြဲเยဲသွားเสียအကြောင်းလဲ မရှိတော့ဘူးပိတ္တာဖြစ်ဆရာအကြောင်းလဲမရှိပါဘူးအသူတကယ်ဖြစ်ဆရာအကြောင်းလဲမရှိပါဘူးတလိ္ဆာဖြစ်ဆရာအကြောင်းလဲမရှိဘူးလို့ကောင်းကောင်းကြီးသိတယ်တဲ့သူအတွက်လာရာသည်အထက်မဲ့အထက်ဖိုတွေတို့တာသွားတော့မှာပဲလို့ပိုင်းပိုင်းနိုင်နိုင်ကြီးသိထားတယ်ဒါဖြင့်သောတာပန်သည်စိုးရင်စိတ်နဲ့သိမလားစိုးရင်စိတ်กินပြီးသိမလားစိုးရင်စိတ်กินပါဘူးသောတာပန်အတွက်သောကပရိဒေဝဆိုတာလာဆရာအကြောင်းမရှိတော့ဘူး ตามโลตอดะบะอริยะญาติย์ญาติมาเตยตัวละใจยาบုံฐานะโหละญูทูภิโรตั้วแก่ล่ะရှင်းလားရှင်းပါရဲ့เอ้ออะคูกระเหมียวโจดุว่าจ้ะเนาะตอดะบันโนเยอริยะญานมะยะเตยยินกูตั้วยาลั้นโกกูตีดล่ะไม่ใช่ครับอะคูกระเหมียวโบเบยละแก่โตไม่ใช่ครับไม่มีกูเบยตั้วมาแหละไม่ใช่ครับไม่มีหูล่ะไม่ใช่ครับเตยยามามั้นเนาะไม่ใช่ครับตีเด้ရှင်းเหรอရှင်းပါရဲ့ครับโดยตลอดเบยนี่เตยมาเหรอไม่ใช่ครับไม่มี ดาဖြင့ wollen, e ¿Oh, hey, ်ဖြည်းဖြည်းมาลุกจ๋าบ่กว่าอะครู่อะครู่ตื่นไหนล่ะตื่นแล้วครับพี่ฮะตื่นแล้วครับด้าวตีล่ะตื่นแล้วครับอเมอเมดาဖြင့်ဖြည်းဖြည်းลุกออกมาล่ะอยีดิจิลุกออกมาตื่นแล้วครับอะตื่นไม่อู้กินตื่นแล้วอ๋อมาเลยပြောด่าไล่ดาตารุตารุหึ เออตะนี่ตะนี่ญาญอลุ่นแน่เชิงกุญฤดล่ะงวยอลุ่นแน่เชิงกุญงวยแน่ครับๆงวยเนี่ยญาญไปหาอาเจี๊ยยผงชี้ชื่อจ้ะญาญบ่กว่าไอ้ยောက်ดงวยบ่บ่รู้ล่ะอศีลเปียรตุลโล่มายอมมายောက်หิง ออมลีตักไล่จ๋ามลีพี่จีดาปัญญาชื่อเนาะจิจิจิโยมมาทางจิเป๋ทัวมะโดเดโอ้ด่าแล้วပြောแกဦးมานูหมอခင်ဗျာจုတ်ไม่นี่มาซุโลจีหน้าดล่ะโยมมาโยมมาหลุจีนอุเป๋ဆိုရင်တော့အဲ့တော့ရေးไล่၅ไล่จิနေရမှာล่ะလုတ်တင့်လုတ်ထိုက်တာဟိုလောက်อ่ะมา အဲ့ဒီမှာအနာတပိန်တထေးကြီးကိုပြောတာအလိုရှိလို့စဉ်းစားခဲ့ရင်ငါဟာအပင်လေးပုံနဲ့လာလာမှမသက်ဆိုင်တော့ဘူးလို့တောတာပန်ပုဂ္ဂိုလ်ကទីပါတယ်ရှင်းသလားရှင်းပါပါဘယ်။ဒီတော့သူသည်မြင်သိတဲ့တရားကိုမမြင်ဘူးလားမြင်ပါပါဘယ်။အခုခမရို့မြတ်စွာဘုရားကိုမြင်သိမမြင်သိမြင်သိပါပါဘယ်။အဲ့တော့ဥစဉ်မေးခဲ့တယ်ဘုရားဖူးပြီပြီလားဘယ်သူကဘုသူမေးမလဲ တရားတွေ့ပြီလားတန်ခါမြင်ပြီလားအေးစည်ဒီဘုန်းကြီးတို့ဒေအိုးဘုန်းကြီးတို့တော့မြင်တာဘုန်းကွာကျင့်တတ်လားကျင့်ပါတယ်တန်ခါနဲ့တန်ခါကိုမြင်အောင်လုပ်ပါရှင်းမလားရှင်းပါတယ်တီလမြဲပြီလား ဘုဒ္ဓကဘုဒ္ဓအတီဆ uh ုံးဘ in ုဒ္ဓအတီဆုံးပါဘုရားအတီဆုံးဆိုတော့ခုဦးစင်းကမေးနေတာကခင်ဗျားတို့ဘယ်အစ်င့်နေဆိုတာကြုတ်တီးဖို့မေးတာလားဘုဒ္ဓပါဘုရားတီးဖို့ရလို့သလားဘုဒ္ဓပါဘုရားဦးစင်းကမဆိုင်ပါဘူးဘုဒ္ဓကိစ္စတော့ဘုဒ္ဓကိစ္စပါဘုရားသူတော်ကောင်းတို့လမ်းကိုတော်ကောင်းတို့ကိုတိုင်ရွေးချယ်နိုင်ဖို့အတွက်မြတ်စွာဘုရားရှင်ရဲ့အလို့ကြဦးစင်းကဏီလမ်းပြေးတယ်လို့မှတ်ပါကျင်လားသလား အဲ့တော့မြတ်စွာဘုရားတပည့်သာဝကမှန်ရင်နဲ့သောတာပန်တည်သွားတဲ့တကယ်အရိယာပုဂ္ဂိုလ်ဖြစ်သွားပြီဆိုရင်ယံဘဏ္နာကင်းလို့ဘေးရန်၅မျိုးမရှိတော့ဘူးတဲ့နော်ဒီလိုပါဘုရားမှသူကိုယ်တိုင်သူများအသက်ကိုမသတ်တော့တဲ့အတွက်သူများအသက်တတ်ချင်းဘေးရန်ဒီဘုရားမှလည်းကြုံစရာအကြောင်းမရှိဘူးတန်တရားမှကြုံစရာအကြောင်းလည်းမရှိတော့သူများပြစ်စီခိုးခြင်းအလုပ်ကိုကြုံစရာရှိသေးလားမရှိပါဘူးသူများသာမယပြစ်မှားတဲ့အလုပ်ကိုကြုံစရာရှိသေးလားမရှိပါဘူးသူသားပြောတဲ့အလုပ်ကိုကြုံစရာရှိသေးလား သေးရီသေးရီကတော့စားမှုရစ်လွှဲမတဲ့အချင်းတွေချင်းတဲ့အလုပ်ကိုရှိအောင်မလားမရှိပါဘူးမရှိတော့အဲ့ဒီရန်မျိုးငါးပါးကသူဘာလုပ်တော့လို့กินသွားတယ်အဲ့တော့ဘေးရန်ကင်းတယ်ဆိုတာဘေးရန်မှန်သမ ्या ကင်းမရစေလို့ဆူတောင်းရမှလားကင်းအောင်လုပ်ယူရမှလားမရှိပါဘူးကိုယ်တိုင်းကင်းအောင်မလုပ်သေးသေးရန်ကင်းပါပြီလို့ပြောလို့မပြပါဘူးဗျာကျင့် nats လားမပြပါဘူးတခါပြေစုံသွားတဲ့တရားဘဏပါး၄ပါးဘာနဲ့ပြေစုံလဲဘုရားကိုမြင်ချင်းနဲ့ပြေစုံတယ် เอริยาโชโมอัตตอตมะธิเนี่ยฌานเนี่ยตีละเนี่ยปี่ส่งตั๋วไปสรอกตีละตมะธิเนี่ยปี่ส่งยังนอกก็บาปี่ส่งนี่ลูกปัญญาปี่ส่งปัญญาปี่ส่งแล้วเตียอาลุงตูโกไรไม่ติดอูล่ะติดตั๋วไปตောฏะปันดาโมโลเมษว่ะพระฌานโกโลเมษจีอ่ะอีนญาติก้นติญโญเนาะก้นติญญาตောฏะปันตีตั๋วแล้วตောฏะปันอีนญาตောฏะปันอีนญาก้นติญญาจีตีตั๋วไปเฮ้ลกะจีก็ไม่จีญาอูล่ะ เออตะโลกโลกัตตะလုံ o, းကိုတခါနဲ့စတုမာတိတာဝရိဏ္ဏာရိยာမာရိတုတ်တိတာရိမြတ်20တိချွေးကြော်တန်ကြီးဟိမ့်သွားတာဟာတရားမြင်သွားတဲ့အတိတရားကြောင့်ရှင်လားရှင်ပါရဲ့အဲ့တော့အဲ့ဒီပညာမယမရှင်ဒုဘဝစိတ်ချရပြီလို့ပြောလို့ပညာပါဘုရားအဲ့တော့သောတာပန်ကအလိုရှိရင်ကိုကိုကိုသုံးသက်ကြည့်တဲ့အခါငါစီအပယ်4တကားပြိပီလို့ကိုယ်တိုင်းမသိဘူးလားမသိပါဘူးဘုရားတရားတော်တန်တာကဘာမှအချိန်မရုပ်ချိတ်ရောမရှိဘူးလား လုံးယုံမှတန်တရားရှိเสียအကြောင်းမရှိတော့သလိုသူ့ရဲ့လမ်းသည်အထက်သို့သာတက်တော့မှအောက်သွားเสียလမ်းမရှိတော့တောတာပန်ဒဆိုတာဆုံးဆံလမ်းမဲ့ရှိတော့တယ်အောက်ပြန်ကြဆရာအကြောင်းရှိတော့ဒီတော့ရေးရင်းရင်းနေပြီးတော့ရေးရင်းရင်းထည်လို့မရဘူးလားအဲ့တော့အနေလဲတတ်အသေးလဲတတ်အနေလဲမြတ်အသေးလဲမြတ်အဲ့တော့တို့တွေအနေမြတ်မှအသေးမြတ်မယ်အနေတက်မှ နေတတ်မယ်အဲ့တော့ကိုကိုကိုအနေတတ်အောင်ကြိုးစားကြဖို့လိုအပ်မလိုအပ်အဲကြိုးစားတော့မယ်ဆိုအမြဲတမ်းတတိထဝရိယဆိုင်ပညာနဲ့ကြည့်ဘယ်သူကဘယ်သူကြည့်မလဲကိုကိုကိုကြည့်ရမှာသူများဝေဖန်ရင်လည်းအချိန်ကုန်မလားကိုကိုကိုအမှန်သိအောင်လုပ်မလားကိုကိုကိုအမှန်သိအောင်လုပ်ပါဘူးအသိအောင်လုပ်တော့ကို့မှရှိတာခန္ဓာပဲနပါခန္ဓာငါးပါးအချင်းချုပ်လိုက်ရင်ရုပ်တရားနဲ့အဲ့ဒီရုပ်နဲ့တပါးစီမြဲသောတရားလားမမြဲသောတရားလားမမြဲပါဘူးတောတပန်ကပိုင်ပိုင်နေနေသိသွားပြီရှင်းတယ်နော် အဲ့ဒီမမြဲတဲ့ယုံ nad တဲမှာကိုပိုင်နဲ့တရားလာမပိုင်နဲ့တရားလာကိုပိုင်နဲ့တရားလာကိုရုပ်ကိုရောပိုင်သလားမပိုင်ပါဘူးကိုနံကိုရောမပိုင်ပါဘူးယုံ nad ဓမ္မသင်္ခါရဆိုတာဖြစ်ပြီးရပါဘူးမပိုင်ဘူးဆိုတာဖြစ်တတ်ပြတ်တတ်လို့မပိုင်တာနော်မပိုင်ပါဘူးတို့တော့ကိုစိတ်ကိုပြင်လို့တော့မရပါဘူးရနိုင်မရနိုင်မရပါဘူးမကောင်းတဲ့စိတ်ကနေမကောင်းဘူးမကောင်းတဲ့စိတ်ပြင်လို့မရဘူးလားမရပါဘူးမကောင်းတဲ့အသည့်ကနေမကောင်းဘူးမကောင်းတဲ့အသည့်မမှန်တဲ့အမြင်ကနေမကောင်းပါဘူးအာထုပ်ယူလို့ရနိုင်မရနိုင် အားထုတ်ကြည့်လိုက်တော့တကယ့်အမှန်တရားကယုတ်တရားလဲဖြစ်ပြီးနံတရားလဲဖြစ်ပြီးကဲဖြစ်ပြီးပြတ်တာပါသစ္စာတိတဲ့ဉာဏ်ကမက္ကသစ္စာလာပြီဆိုဒီဘက်ကလွဲမတဲ့အသည့်လွဲမတဲ့အမြင်တွေလာအောင်မလားမလာပါဘူးဗျာသေတာကမလာပါဘူးဗျာနောင်ခန္ဓာမလာတာကမလာပါဘူးဗျာသစ္စာပဲနဲ့ချက်ကိုအဲဒီကဲသစ္စာ40ပြိုင်နဲ့ကြိုက်ပါတာလေးအတန်တရားဝတ်တွင်းကလွတ်ကင်းမှာဖြစ်တဲ့အတွက် မမေးမလဲအောင်မပေါ်စသောသတိမလျှော့သောဇွဲလုံးလာဝရိယလက်ကင်ထားပြီးတော့ဒီဘုရားဒီခန္ဓာမစွန့်ကြခင်တိသင်္ဒရာကျွတ်လွတ်ထွက်မြောက်နိုင်ရေးအဲ့အတွက်သုတ္တဝါအရိယတာဝကောမအရိယတာဝကအစစ်ဖြစ်အောင်ကြိုးစားကြပါစို့လို့လေးစားစွာနဲ့တိုက်တွင်းဒီညဒီညနဲ့ပဲနှာကြစို့ แกอาลอง10นาทีละอริยะสขันตัดล้างจักอย่างอริยะพุทธเปลี่ยนมาเต็มลิ้นคุยทายทายดุดุทายทายเน็ตแตะตะโหลทายโดยต่อขามะมัฏฐากองมะมัฏฐาเล็บหัวนับ6เล่มมะถิชินถีดาเมอริยะพุทธสิทธิ์ใจจ่ายญญลวาลิชานาธีสงมาตริกะลีลีภีภีมั่นๆอยู่เมภีภีมั่นๆเปลี म म ่ยนทุบ ဝဝရှုမေဝဝထုတ်မေစိတ်မပြတ်လွင့်ပါစေနဲ့မတူပါစေနဲ့